along with in a certain in them Sanikema, the eye passion be the Piashin. Amurada down, Jayos of the Shikokus of whom your man shall grow Javas. Namo Dada Bhagavado Arahado Dhamma Dhammo Dada Namo Dada Bhagavado Arahado Dhamma Dhammo Dada Namo Dada Bhagavado Arahado Dhamma Dhammo Dada. Sinendu dinana myalo minglaba dini natao nasadakune salabai chawyendi. So Tashi Benida Bono Sidri Bema Law Panapatabi Benida Lottery Loba Nepatera Oma Lottery Pramazongaro Loba Body Lobaga Lutinda Change with a Saka Tura Moto Lobane Sanda Parkwale Bono Sanda Jaro Kanyamushibu Lobaga Kanyamushia Subazobia Lash of Jenny that's another Lash of Jenna deep line of the Quamaro Quauli Lolo Jenny Wajine Lajine Daya Sandai Lujin Dajaro Sanamodo Lujinas was Sokan Pisiu John Wayume Judo Baben Sokan I know Loban and Sanda Dubabu Chin to the Zagaro Durabono Wajine Lajine Minine Mina your Lobam Hola Minda the Vega Lobam Hobu Tabi me Mimbi Swellen Nindo Loba. No? No Loba, then big baby. In the Maga deity. Nabatne. No lottery Tombaho. Nabatne deity. Dediga Mado Abi, Vida, Mado Abi, no winner. Mado Abi. Vida, Mado Abi, alone win. Did he make a Dibura Mobuno? That Kaya did you do that? Kaya did you? The Kayaga, Chinsha, she did, Joe, ne. Chinsha, she did, Yonango, Deti, Margot, Mina. I don't think I did it. Call it. Yamano, the name you let him so you know, Lord Manabatabi, Donku, Bioma. Many goes in a loba, Lugin and Nebatabi, Bioka Bibi, Iniga, Deti. Deti go Badabianagama, Madabi Dida, Madabi, Londina. Bango, Madabi, Londina, de. Chinaki, Jona, Kandago. Deti, Madabi, Mine, Dide. Ukuma Subazuno. Mia the Mia, Jaya the Mandi, Shoba. Dinida, number. I was in a Minakama, Tangami, Napi, a Miss Shilula, Pesashilula. Show Nameshidani. Loka, Lude, Pure, and Inesuno, Shide. I could be on the money, isn't it? Mishibu, a Miss of Mishibu. That's what you but Pilo, a Milo Corale. Papilo, a pillow corale. A Miss Uraga. Father Migo, Mianu, Tede, Pogomondo, a Milo Corare. A piece of Raga, to a Pidu Alarago. Father Migo, Chitalo, Pidu. Nama Benarali, Mianu Dadumodo, Mima Diago, a Milo Cora. Chitado Molo, Jaja Diago, a Pido Cora. They get 80 Bawa, Bombawa, 80 Bawa Bomba was a joke. Umashinida, Nambe.
ဒီလိုမျိုးသက်ကာယထင်ရှားရှိနေတဲ့ယုံနံကြီးကိုထင်ရှားမရှိတဲ့အမေအဖေသားသမီးဇနီးမယားနဲ့သုံးဆွဲပြီးမှားမြင်တာကိုဒိဋ္ဌိလို့ခေါ်တယ်ဟုတ်ပြီနော်ဒါဆိုရှင်ဗျာဒီလိုလိုပြောနေတဲ့ထဲမှာပေါ့နော်အမေလို့မခေါ်ရဘူးလားအဖေလို့မခေါ်လားခေါ်မှာမခေါ်လို့မရဘူးဘယ်နဲ့အမေလို့ခေါ်မှာပေါ့ဆိုပါစို့အမေဆိုတာမိမတယောက်ပဲလေကိုကိုမွေးထားတဲ့လူကိုအမေလို့မခေါ်ဘူးခေါ်မှာတော့မိမပဲကိုမအတော်လည်းရှိမှာပဲအတော်အမေလို့ခေါ်မှာမခေါ်ဘူးလေညီမရောမိမခေါ်မှာလားမခေါ်ဘူးအမောင်လည်းမခေါ်ဘူးကိုထက်မိသားစုထဲမှာကိုတဲ့ကြီးတဲ့ပုံကောင်မလို့အမလို့ခေါ်တာလေကိုအောင်ငယ်တဲ့မိမမို့လို့ညီမလို့ခေါ်တာလေကိုတငယ်ချင်းထဲမှာရှိမှာပဲမိမတွေပဲဘယ်သူအမေလို့တော့ခေါ်မှာလဲဒါဆိုရင်တင်စားပြီးအမေလို့ခေါ်တာမရှိဘူးလားရှိတယ်ဖះလောင်းကိုကြည့်ဖះလောင်းကလေသူ့ကိုမွေးတာကမာယာဒေဝီကမွေးတာဒါပေမဲ့အမေဆိုတဲ့ပုဂ္ဂိုလ်ကမွေးပြီး9ရက်ကြာမှာဆုံးပါသွားတာလေမဆုံးလို့လည်းမရပါဘူးသူကအဲ့ဆိုတော့မိထွေးတော်ဂေါရမီတဲ့တကယ်ဂေါရမီဒါမိထွေးခေါ်တာပဲလေအမေလို့ခေါ်တာပေါ့ဘာဖြစ်လို့ကျေးဇူးများလို့အမေလို့ခေါ်တာမဆန်းဘူးဒါပေမဲ့မိမာတိုင်းကိုအမေလို့ခေါ်ပါဘူးတင်စားတဲ့အနေနဲ့ခေါ်တာပါဒါဆိုရင်ပုရုဇဉ်ပုဂ္ဂိုလ်နဲ့အရိယပုဂ္ဂိုလ်ဘာကွာလဲပေါ့နော်အဖေလို့ခေါ်ကြည့်မယ်ဆိုပါစို့အဖေပေါ့ကိုရစေတဲ့မှာအဖေဆိုရင်ယောက်ျားကြီးခေါ်တာပဲအရိယနဲ့ပုရုဇဉ်ကွာလာလေးပေါ့နော်အရိယမှာပရမဇုံတောတပတ္တိမဲ့ကိုရရင်တက်ကလေးတွေပဲအမှားမြင်တဲ့အသိမရှိဘူးအမှန်ပဲမြင်တယ်ရုပ်ကိုရုပ်ပဲမြင်တယ်နာမ်ကိုနာမ်ပဲမြင်တယ်ဒါဆိုရင်အမေလို့မခေါ်ဘူးလားခေါ်တယ်အဖေလို့မခေါ်လားခေါ်တယ်ယောက်ျားလို့မခေါ်လားခေါ်တယ်ဘာကွာလဲဆိုတော့သူဥပမာပေးထားတာပေါ့နော်အရိယပုဂ္ဂိုလ်တွေအမေအဖေလို့ခေါ်တာဟာတဲ့မခေါ်မဖြစ်လို့ခေါ်တာလေဥပမာကအမေတယောက်ကယောက်ျားကိုယူလိုက်တယ်ကလေးကိုမွေးတယ်ဒီကလေးကအမေအဖေခေါ်တတ်တဲ့အရွယ်မှာအသီးရတဲ့အရွယ်9နှစ်10နှစ်လောက်ပေါ့လေသူရဲ့ယောက်ျားကိုရဲ့အဖေပေါ့လေသေသွားတယ်။အော်အရွယ်ကလည်းငယ်သေးတယ်ဆိုတော့နောက်ယောက်ျားယူလိုက်တယ်။သတိတတ်နေပြီကိုအမေယူလိုက်တဲ့ယောက်ျားကိုအဖေလို့ပဲခေါ်မှာပဲ။ခေါ်စရာမရှိဘူးလေ။ပထွေးလို့ဘလို့တော့ခေါ်မှာတော့သူများကပထွေးလို့ခေါ်မှာလေ။ကိုအမေယူထားတဲ့ယောက်ျားကြီးကိုအေးပထွေးတော့ခေါ်ရိုက်ခံမှာပေါ့အဖေလို့ပဲခေါ်မှာပဲအမေပြည့်တဲ့သင်မှာပဲ။သားကြီးအဖေလို့ခေါ်မကြွေးမဲဒီတိုင်းပဲအမေကလည်းအဖေလို့ခေါ်နော်သူအဖေလို့ခေါ်တိုင်းမှာသူ့အဖေမဟုတ်ဘူးဆိုတာသူသိပြီလားဒါပေမဲ့ခေါ်တာတော့အဖေပဲသူများရဲ့နားထဲမှာလည်းအဖေပဲကိုခေါ်တာလည်းအဖေပဲဒါပေမဲ့အသိကမတူဘူးအဲလိုသိတာမှားတယ်သိတာမှန်တော့ပြန်သိတာပုရုဇဉ်ပုဂ္ဂိုလ်တွေကအဖေလို့ခေါ်ရင်အဖေလို့ကိုထင်တာစိတ်ထဲမှာဒါငါအဖေပေါ့ဘာဖြစ်လို့လဲမသိတတ်တဲ့အရွယ်မှာအမေကယောက်ျားယူလိုက်တော့ကိုအသိဉာဏ်မရှိဘူးလေကိုသိလာတဲ့အချိန်မှာဒါကိုဖေးရင်ပဲထင်တာဒီတိုင်းပဲဒီခန္ဓာကိုယ်ငါခန္ဓာထင်တာဘယ်ကငါခန္ဓာမှာတော့ကံပေးထားတဲ့ယုံနံလေပြိဿသမမှာပါလေကံပေးတာကြည့်အောင်ဒီတတိကတလွဲတော်လောက်တာဝိဇာသင်္ခါရဝိညာဉ်နာရုပ်ပြီးပါလာတဲ့နာအဝိဇ္ဇာသင်္ခါရပါတယ်မောဟဒီအောက်မှာတခုရှိတယ်တဏှာဥပါဒံကာမဘဝဆိုတဏှာလည်းဒီတိုင်းပဲတဏှာကာမဘဝဝိညာဉ်နာယုတ်ပါလာတဲ့နာပဲတူတူပဲအဝိဇ္ဇာကအစဉ်လို့သင်ထားတဲ့မှာမောဟတဏှာကလောဘခန္ဓာကိုယ်ကိုမေးတာမဟုတ်ဘူးကြည့်အောင်တဏှာအခုဥစဉ်တို့လူဖြစ်နေတယ်သင်္ခါရကမ္မဘဝအတိတ်ကလောက်ခဲ့တဲ့ကုသိုလ်ကံကိုကြတော့သင်္ခါရခေါ်တယ်ဒီဘဝမှာလုံနေစကုသိုလ်ကြတော့ကမ္မဘဝခေါ်တယ်နာမည်လေးကွဲသွားတာဒါပေမဲ့ကုသိုလ်ကကုသိုလ်ပဲဥစဉ်တို့လူဖြစ်တာဒီအတိတ်ကကုသိုလ်ကြောင့်သင်္ခါရခေါ်တယ်
ကိုသို့ဆိုတာအကြောင်းဘာပေးမှလဲဝိဘက်အကျိုးပေးတာကျွန်တော်ပြီးတော့မှသင်ထားတာပဲလေသင်္ခါရကမဟာကုသိုလ်ဝိညာဉ်ကမဟာဝိဘက်ပြောင်းမြန်မသွားဘူးတဲသွားတာဟုတ်ပြီနော်အဲ့ဒီမဟာဝိဘက်ကဘာပေးမှလဲနာမ်ရောက်လူဖြစ်စေတယ်အခုကျွန်တော်လူဖြစ်နေလေနာမ်ရောက်အခုပြောဆိုနေတဲ့အခါမှာဖြစ်နေတဲ့စိတ်ကိုနာမ်လို့ခေါ်တယ်အခုလှုပ်ပြနေတာပြောနေတဲ့အတန်တွေရုပ်တွေကရုပ်လို့ခေါ်တယ်ပမာလဲငါရှိနေတာနာမ်နဲ့ရုပ်ကိုမကြည့် तू ကငါတော့ထင်တယ်တော်တလွဲနိုင်ကောင်းနေပြောရမှာပေါ့ပရိသတ်သမဘာသင်ဖူးတာပဲလေအကြောင်းကြောင့်ကျိုးဖြစ်တယ်သင်တို့ခဏပဲအော်ဒါနန္ဒါယုတ်သင်မိမေးသွားတာပဲအခုကြည့်ကြိုက်တဲ့ချိန်ကိုမေးဒါဘယ်သူမျက်စိငါမျက်စိဒါဘယ်သူနာငါနာအဲ့ငါမျက်စိငါနာလို့ပြောတာဒီမသိလို့ပြောတာလားသိလို့ပြောတာလားမေးကြည့်ပါမသိဘူးအမှန်မသိဘူးအမှားသိတာဟုတ်ပြီနော်ဒါဆိုဘယ်ချင်းပဲကြည့်လိုက်ကြတယ်ဒါငါသားပဲအဲ့လိုတလွဲမြင်တော့တလွဲထင်တာပေါ့အဲ့ဆိုငါသားထင်နားတယ်လေတကယ်နာတာဝေဒနာပါပြီသားဖောက်ပြန်တာကယောခံစားတာကဝေဒနာသင်ထဲမှာပါပြီသားဟောဒါကြောင့်မို့တရားမှတ်တဲ့အခါမှာဘာကြောင့်မှတ်တာလဲဆိုတော့အရှိကိုအရှိတန်သိအောင်မှတ်တာတနည်းအားဖြင့်ပြောရင်တလွဲမြင်တဲ့အမြင်တွေပြောင်းအောင်မှတ်တာပဲခဏလို့မပေါ်တိလာလို့မပေါ်သမထအထုမပေါ်ဝိပဿနာအထုမှာဝိပဿနာလည်းပဲပေါပေါရအထုမှာဗျာအထုတဲ့ဆိုနဲ့ယုံနာကိုမြင်ဘူးယုံနာမမြင်ရင်ဒိဋ္ဌိကမကင်းဘူးဒိဋ္ဌိမကင်းရင်တလွဲလုံးအောင်မှာဘာဖြစ်လို့ငါမို့လို့ပေါ့လောဘလာပြီကြည့်အောင်ဒိဋ္ဌိကငါဆိုတာထမင်းငါလို့မရဘူးထမင်းစားဖို့လိုတယ်လေအဲ့ဒါဘာလို့အလုံးလုံးမှာပေါ့လူလောက်အလုံးမှာမတူဘူးနော်လူအပ်လို့လောက်တာနဲ့လူချင်းလောက်တာမတူပြန်ဘူးဗျလူအပ်လူချင်းများတော့ပြည့်လူချင်းလောက်တယ်အဲ့ကြောင့်လောပါပေါ့ဘယ်သူလောက်တာငါလောက်တာတကယ်ရုံနဲ့နဲ့လောက်တာပါဒါပေမဲ့မရဘူးကဲဒါမျက်စိငါမြင်ခြင်းတယ်ငါမြင်တယ်ဦးလေးလှလိုက်တာငါကြိုက်တာငါကြိုက်တာဘယ်ကလည်းငါကြိုက်မှာတော့လောဘကြိုက်တာဒါမဲ့ဒိဋ္ဌိကဝင်ခံလိုက်တာငါကြိုက်တာတဲ့ကြိုက်တာငါမဟုတ်ဘူးလောဘဦးဇင်းတက်တက်လုံးကအဲ့လိုပဲထင်ခဲ့တာငါကြိုက်တာမဟုတ်ဘူးငါလို့တလွဲထင်တာကဒိဋ္ဌိကြိုက်တာကလောဘတခုမှမရှိဘူးအရှိကဓမ္မဒါပေမဲ့အဲ့ရှိနေတဲ့ဓမ္မပေါ်မှာမရှိတဲ့ငါသွားတတ်တာကိုဒိဋ္ဌိခေါ်တယ်အဲကြောင့်ငါသားချစ်လိုက်တာငါသားလို့မြင်ပြီးချစ်တာငါသားလို့ထင်တာကဒိဋ္ဌိချစ်တာကလောဘငါမိတ်မချစ်လိုက်တာဒါအပြင်မှာကိုယ်ခန္ဓာကိုယ်ကြည့်ငါချောလိုက်တာကိုချစ်တာငါချစ်တာငါမရှိတာဟုတ်ထင်တာဒိဋ္ဌိချစ်တာကလောဘဒါကြောင့်မို့ခွဲစိတ်ပြုပြင်ကြတာပေါ့ပြင်ထားလေးကိုပြင်ရတာနဲ့ရပါပြီဒီလားဘာဖြစ်လို့ငါထင်လို့ပေါ့နော်တကယ်ငါဆိုတာရှိတာဆိုမရှိပါဘူးပြောပြီးသားနာနဲ့ယောရှိတာကနာနဲ့ယောအဲ့ဒါသက်ကာယခေါ်တယ်မရှိတဲ့ငါနဲ့သောတတာကိုဒိဋ္ဌိအဲ့သက်ကာယဒိဋ္ဌိကင်းတဲ့ခေါ်တာတရားမှတ်တဲ့ခါမှာသောတာပန်ဖြစ်ပေါ့နော်အခုဒိဋ္ဌိအဲ့ဒီငါလို့ထင်တာတော့မိုက်တာမရှိဘူးဘာလာမလဲငါသားငါသမီးငါဆွေမျိုးအကောင်လုံးငါလိုက်တတ်တာရှိလို့လားမရှိဘူးမရှိတာကိုရှိတယ်လို့ထင်ပြီးဆွဲလန်းတာတော့ယူတာမရှိဘူးဒါကြောင့်ဘုရားကပုထုဇနောပုံမှန်တဲ့ကောပုထုဇဉ်အယူဒါဆိုရှင်မြန်တရားမွေးထားတာသားတွေသမီးတွေမရှိဘူးလားကိုမွေးတာမဟုတ်ကိုကလက်ခံတာမွေးတာနဲ့ကြွေးတာမတူဘူးခင်ဗျာကြွေးတာမွေးပေးတာကကိုမွေးတာမဟုတ်ဘူးကံမွေးရတာဝိညာဉ်ရှေ့မှာကသင်္ခါရသူလုပ်ခဲ့တဲ့ကုသိုလ်ကံကြောင့်ဝိညာဉ်ကုသိုလ်ကျိုးရပြီးတော့နာမ်ရုပ်လူဖြစ်လာတာကိုကလက်ခံပြီးတာလက်ခံပြီးဒီနေ့ထားလို့မရကျွေးရကိုမွေးတာမဟုတ်ဘူးကိုကလက်ခံပြီး
ကျွေးပေးရတာဒါပေမဲ့ငါမွေးတယ်မေးကြည့်ငါမွေးတဲ့ဆိုရင်ဘုရားတို့ပကြီးဆွတ်တတ်တယ်ဆိုပါစို့ဗျာကိုဆွဲတဲ့ရုပ်ကိုစုပ်တိစုပ်ပဲတော့ဘယ်သူမှဆွဲမှာမဟုတ်ဘူးသူမြဲကဲခံမှာပေါ့ဟဲ့မင်းရစုပ်ပြတ်တတ်နေတာပဲကွာလေးတော့မဒီတိုင်းပဲလေးလှလှလေးအိုးနင်းလေးလှလိုက်တာချီမောခံချင်တကယ်လို့သာကိုသားကိုသမီးကိုမွေးရမယ်ဆိုကိုသားမွေးရမယ်ဆိုရင်ဘယ်လိုမွေးမလဲကမေးကြည့်မေးကြည့်ပါဒီလိုအစင်တမ်းမရှိပြောအောင်ဆိုတာခက်တဲ့သားသမီးတော့မွေးချင်မှာမဟုတ်ဘူးသူများထင်သေးခံတဲ့သားသမီးလည်းမွေးချင်မှာမဟုတ်ဒါပြင်ဦးဇင်းတို့ကလက်ခံလဲရတာမွေးလာတာကိုလက်ခံလဲရတာပြီးတော့ကျွေးတော့တက်နေတယ်လို့ပြင်ပေးရတာမြေကြီးရေကြီးတော့ရှွန့်ဖြစ်အဲ့ဖြစ်နေတဲ့ရှွန့်ကိုယူပြီးတော့ဦးဇင်းပုံဖော်ပေးတာပဲရှိတာရှွန့်ကကိုလောက်တာမဟုတ်ဘူးရှွန့်ကသဘာဝလောက်ထားတာဒီခန္ဓာကိုယ်ကသဘာဝရပေါ်နေတာဦးဇင်းတို့ပြင်ပေးတာပဲရှိတာလုပ်ပေးတာမဟုတ်ဘူးဒါမှမဟုတ်လို့ထင်လဲငါသင်ထားတာငါပြောထားတာငါသင်ထားတယ်ဆိုရင်ငါပုံစံနဲ့ကြပေါ့ကြဘူးငါတွေ့တယ်လို့တွေ့လေငါပြောတယ်လို့ပြောငါစားတယ်လို့စားငါတော့တယ်လို့မရဘူးခင်ဗျာငယ်စဉ်ကာလကကိုနဲ့မကွာလိုက်တာမှန်ပေမဲ့လို့ကြည့်တဲ့အခါမှာကိုနာကခွာသွားတာငါမဟုတ်လို့ပေါ့အဲ့ဒါမရှိတာမရှိထင်တာဒိဋ္ဌိဒီပြဿနာရှာတော့သူဘာဖြစ်လို့လောဘဖြစ်တာလဲသူပဲငါမှမရှိလို့မဖြစ်ဘူးလေအဲ့ဒါငါမှရှိရမယ်ငါမလားလို့မရဘူးငါမတတ်လို့မရဘူးငါမသိလို့မရဘူးလူတွေသိတယ်ဆိုတာကအမှန်သိတာမဟုတ်ဘူးစီးပွားရေးပညာတတ်တယ်စီးပွားပညာတတ်တာဘာလို့မှမဟုတ်လောကနဲ့ရှာတာပဲလေရလာတဲ့ပစ္စည်းကိုကျွေးမယ်မွေးမယ်ပေးမယ်ကမ်းမယ်ဆိုတဲ့စိတ်နဲ့လောက်ခဲ့တာမဟုတ်ဘူးခင်ဗျာကြွားမယ်ဝါမယ်ဆိုစိတ်နဲ့လောက်ခဲ့တာနောက်ထပ်လာမယ်နောက်တစ်ခုကလောဘအုပ်စုကမာနလာမှာဘာဖြစ်လို့အလှပြနေတာလဲဘာဖြစ်လို့ပစ္စည်းဥစ္စာဆွတာလဲဘာဖြစ်လို့စီးပွားရေးလောက်တာဘာဖြစ်လို့ပညာတတ်အောင်လောက်တာလဲတခြားကြောင့်မဟုတ်ဘူးသူများအထင်သေးမှာဆိုမာနenergy ရမြန်သွားမာနအဲ့ပြဿနာကြောင့်ဦးဇင်းတော်ကလေကိုသဘောနဲ့ကိုလောရတာတခုမှမရှိဘူးအဲ့တလွဲတွေးတဲ့အထင်ကစားလို့လောလိုက်တလွဲရေးကြီးပဲမာနကထောင်သွားတာထောင်သွားတက်ကြွမာနဖြစ်ပြီဆိုရင်အောက်ကြမခံဘူးအထင်ကြီးတတ်တာလဲမာနပဲအထင်ကြီးခံကျင်တာလဲမာနပဲဒီတိုင်းပဲအထင်သေးတာလဲမာနပဲအထင်သေးခံမှကြောက်တာလဲမာနပဲအဲ့ဆိုရင်ဘာလုပ်လဲကြည့်အောင်လူမှုရေးဦးဇင်းတို့မှာလူဆိုရင်လူမှုရေးကြည့်မှာပေါ့အိုးလူကြီးတာလူမှုရေးစီးပွားရေးပညာရေးနိုင်ငံရေးနဲ့ပတ်သက်ထားလိုက်လူမှုရေးထထဝင်ဖြစ်ခြင်းလူထင်သေးခံတာကိုပုံလို့ခြင်းကိုအဲ့ဆိုရင်ဘာလုပ်မလဲစီးပွားရေးဆိုရင်ချမ်းသာမှာအောင်မြင်မှာပညာရေးဆိုရင်တတ်မှာသူ့ကိုပုံဖော်ပေးတယ်ဘယ်သူလဲငါမှရှိမှာဘာစိတ်လဲသူများအထင်ကြီးအဲကြောင့်မို့လူပြောမလားလူတွေကဆွေမျိုးမဟုတ်ပါဘူးရွှေမျိုးရွှေရှိမှအမျိုးတော်ကျင်တာရွှေရှိကျင်တာကလောဘအမျိုးတော်ခံကျင်တာကမာနဘယ်သူလဲငါလူတယောက်ကလေဘဝမှာစားစရာအဲ့လိုမလို့ရှင်မြတ်ပြောတာပေါ့မှန်တယ်ပြောတာစားစရာအဲ့လိုမလို့ဒါပေမဲ့သူတို့ရှာထားတာတသက်စာမကဘူးဒါပေမဲ့အဲ့ရှာထားတဲ့တသက်စာသူလောက်တယ်မထင်ဘူးလောက်တယ်လို့ဘယ်တော့မှမထင်ဘူးလောက်တယ်လို့မထင်တာသူပဲလောဘမဖြစ်ဘူးလေအင်ဂျီလည်းဒီတိုင်းပဲဟုတ်တယ်တစုံဝိတစုံဟုတ်တယ်လှတယ်လို့မထင်ဘူးပြေးစုံတယ်လို့မထင်ဘူးလောဘသည်တွင်းနေခြင်းနဲ့တူတယ်ဘလောက်ပဲထက်တယ်ပြေးတယ်ဆိုမရှိဘူးတဲ့တွင်းကလေကြီးပြီးတော့နေလွန်းတဲ့အတွက်မှောင်မဲနေတာဘလောက်ထဲမှဆိုမသိဘူးထဲတယ်ပြေးတယ်မရှိဘူးတဲ့အဲ့ဒါလောဘဒါကြောင့်မို့
ချမ်းသာတဲ့ပုဂ္ဂိုလ်တယောက်စီးပွားရေးမှာရတော့မှထင်လို့လားကောင်းကောင်းစရာမရှိအောင်ဆင်းရဲတဲ့ပုဂ္ဂိုလ်နဲ့ရှင်းမဲ့ဆိုရင်ကိုယ့်ရဲ့ဘဝကလေသူနဲ့ရှင်းမဲ့ဆိုရင်ပြောတာပြည့်စုံလွန်းပါတယ်တောင်းစားနေရလည်းမဟုတ်ဒါပေမဲ့မရဘူးမဖြစ်ဘူးပြည့်အောင်ဖြစ်မှာမဖြစ်လို့သူတို့တွဲနေတာနော်အဲကြောင့်မာနဝင်လာပြီဆိုရင်ခေါင်းကလေမချဘူးလောဘကလူကိုဆင်းရဲစေတယ်ပစ္စည်းဥစ္စာဆင်းရဲတာနောက်ထပ်အောင်ပစ္စည်းဥစ္စာရှာနေရတာကိုကဆင်းရဲတာဒါပေမဲ့အဲ့ဒါဆင်းရဲတယ်မထင်ဘူးငါရဖို့လေဆင်းရဲတယ်လို့မထင်အောင်သူလုပ်ထားတာလူအထင်မသေးအောင်လေတချို့ပြောတယ်မလားအထင်မကျင့်သေးပါအထင်တော့မသေးပါနဲ့ဒါပဲလေဒါကြောင့်မို့ဖျားလက်ထက်ကပေါ့နော်လက်ကွက်ကဗတ္တိယဆိုတဲ့မထေရဘာရှိတယ်ဥပုလေးပဲတဲ့ဘယ်နဲ့ပြောနှစ်ပိတ်သုံးပိတ်လောက်ပဲရှိမှာပေါ့အဲ့လောက်ထိတော်တော်ပူတယ်ပြောတယ်တော်တော်ကိုပူတာတဲ့သူကကံလေသူများကကြီးကြီးမားမားဖျားတဲခြင်းတော့အလကားပါကွာတဲနေပါနဲ့ပြင်ခက်ပါတယ်ပူလေးလို့သူများလှူမရသူကစစ်သေးလေးတော့လောက်ခိုင်းတာကံကလေပူလေးဖြစ်နေတာရဟန္တာဖြစ်သွားတာသူကဒါပေမဲ့လေကြောင်းတဲ့ဝင်လာပြီဆိုရင်ရဟန်းတွေကလေကောင်းကင်တာဟိုချစ်စရာလေးကွင်လေးထင်တာပေါ့ဘယ်ကလည်းကွင်ဖြစ်မှာတော့ကိုယ်လည်းဒီတိုင်းပဲကွင်လေးတွေဆိုရင်မလေးပူလေးနဲ့ဝကေးလေးချစ်စရာလေးကိုင်းနေတာရဟန္တာဖြစ်တဲ့ဆိုတာအသိဉာဏ်ရှိလို့ဖြစ်တာလေရဟန္တာဖြစ်နေတာကြာနေပြီဒါပေမဲ့ကြောင်းသွားတိုင်းဘယ်ကြောင်းသွားကွင်လေးချစ်စရာလေးဆိုခေါင်းကိုင်းလို့ကိုင်းရဟန္တာအဲ့လိုသွားလို့မရဘူးလေအဲ့ဒါဖះကနေပြီးတော့ဟဲ့မင်းတို့ဆွတ်ဆက်ရှောက်လို့နေနဲ့အဲ့ဒီယဟန်ကအမေကိုလည်းတတ်ထားတာအဖေကိုလည်းတတ်ထားတာမင်းကိုလည်းတတ်ထားတာအမေတတ်ထားတာပြီးတော့ဘယင်တတ်ထားတာပြီးတော့အဖေတတ်ထားတာမိဘကိုတန်မင်းကိုတန်သာမန်လူဆိုရင်တွေးမှာပေါ့ဘုရားစကားပဲမိမလဲဗျာဘုရားကပါဏာတိပါဒဝရမဏိတိခဗရသမารိယမိသူများအသက်ကိုမတတ်ရဘူးပြောတဲ့ပုဂ္ဂိုလ်ကအမေကိုတတ်တယ်အဖေကိုတတ်တယ်ဆိုတာတော်တော်မဟုတ်သေးဘူးပေါ့လည်းလို့မမီဘူးဉာဏ်တွေကလေအော်တာဘယ်လိုဖြစ်လို့လဲထပ်ဟောပေးပါအောင်အဲ့မှာဟောပေးတယ်အမေဆိုတာကလောဘခေါ်တဲ့တဏှာပဲတဏှာမရှိရင်ကံမဖြစ်ဘူးကံမဖြစ်ရင်ဘဝမဖြစ်ဘူးပြန်ကြည့်ပြောစမ်းတော့အဝိဇ္ဇာသင်္ခါရဝိညာဉ်နာယုတ်အဝိဇ္ဇာကမောဟနောက်ထပ်လာမယ်တဏှာကမ္မဘဝပြီးတော့ဝိညာဉ်ပဲအတူတူပဲနာယုတ်တလာတဏှာဖတ်တာပဲကြည့်အဝိဇ္ဇာအမှောင်မချခဲ့ရင်တဏှာအကြိုက်မလုပ်ဘူးအဝိဇ္ဇာမှောင်နေတယ်တဏှာအကြိုက်တော့လောကမြတ်ဒီသင်္ခါရကမ္မဘဝဖြစ်တယ်ဒါအကြောင်းတရားဘာဖြစ်လဲဝိညာဉ်အကျိုးဖြစ်တယ်အကျိုးကဘာဖြစ်မလဲနာယုတ်လူနတ်ပြမအပဲသူအလုံးဟုတ်ပြီနော်အဲ့မှာကြည့်အောင်တဏှာကကံကိုဝိပိတာတဏှာမရှိကံမဖြစ်ဘူးဒါကြောင့်မို့အမေက producer နဲ့တူတူပဲအမေကသာသမီအမေမရှိသားသမီမရှိဘူးဘလို့မွေးမှာတော့ယောက်ျားမွေးလို့မရဘဲနဲ့မပါဘူးတဘာဝရကိုကအမေမှာကလေးမွေးနေတဲ့စွမ်းပါလာတယ်ယောက်ျားမွေးပါလားဘလို့တော့မွေးမှာတော့တဏှာပဲမွေးနိုင်တာလေကံကိုတဏှာမွေးပေးတယ်တဏှာမွေးတော့ကံကတစ်ခါနာယုတ်ကိုမွေးပေးတာလေဒါကြောင့်မို့ကံမှန်သမျှသည်လောဘနဲ့သက်ဆိုင်တယ်အမေကသာသမီမွေးတယ်လို့ပဲတဲ့လောဘကသရဝကိုမွေးပေးတယ်နာယုတ်လောဘကတဏှာဖြစ်ပြီးတော့လေသရဝမွေးပေးတဲ့ခါမှာဒီတိုင်းမထားဘူးဒုက္ခပါပေးသေးတယ်မိဘကအမေကဘလောက်ပဲသာသမီကိုချစ်တယ်ပြောသာသမီမွေးပေးတယ်ပြောသာသမီဒုက္ခရောက်တာပဲနာတာကျင်တာကြိုက်တာခက်တာသူမှရှိတာပဲလေဒါကြောင့်မို့လောဘခေါ်တဲ့တဏှာသည်အမေနဲ့တူတူပဲလောဘကမြင်လိုက်မယ်သရဝကိုမွေးပေးတယ်နောက်ထပ်လာတာကမာနသွားမယ်မာနကအဖေနဲ့တူတယ်အဖေဆိုတဲ့ပုဂ္ဂိုလ်ကသာသမီကိုသူကလည်းမွေးတာမဟုတ်ပေမဲ့ကျွေးပုံမွေးဖို့သူကရှားတာဟုတ်အဖေရှားတဲ့ပစ္စည်းတွေက
တိုက်လည်းဖြစ်မယ်ကားလည်းဖြစ်မယ်ခြံနဲ့အိမ်လည်းဖြစ်မယ်သားသမီးကကြောင်းတက်တဲ့အခါမှာငါအဖေကတိုက်ပိုင်းတယ်ကားပိုင်းတယ်အရာရှိစသည်ဖြစ်အဖေကိုအကြောင်းပြုတော့ကြွားတယ်လို့ပဲတဲ့လူတွေကမာနကိုအကြောင်းပြုတော့ကြွားနေကြတာဟုတ်ပြီနော်အဲဒါမာနကအဖေလောဘကအမေမာနကအဖေလောဘကိုလည်းတတ်ဖို့လိုတယ်မာနကိုလည်းတတ်ဖို့လိုတယ်ဒါပေမဲ့ဗျာလောဘနဲ့မာနဒီတိုင်းနေလို့မရဘူးဒီကြီးခေါ်တဲ့ဘယင်ကအခွန်ကောက်ပြီဆိုရင်အမေလည်းနေလို့မရဘူးအဖေလည်းနေလို့မရဘူးအလုပ်ကိုလုပ်ရတယ်ဘာဖြစ်လို့လုပ်နေတာလဲဆိုလိုတာကအာကုတုနဲ့ပတ်သက်ပြီးဒုစရိုက်ဘာကြောင့်လုပ်တာလဲတကြီးဘယင်ခိုင်းလို့မင်းတို့ငါ့ကိုခွန်ဆက်သားရမယ်အခွန်မဆက်သားရင်မင်းတို့ငါတတ်မှာအဲကြောင့်ငါဆင်းရဲလို့မရဘူးငါဆင်းလို့မရဘူးဆိုတာအခွန်ကောက်နေတာဒိဋ္ဌိကအဲ့ဆိုဘာဖြစ်လဲချမ်းတော်လည်းလုပ်တယ်ကြွားတယ်အထင်လည်းအသေးမခံခြင်းဘူးဘုရုံးတကူကဒါကြောင့်မို့ဒိဋ္ဌိဆိုတဲ့ဘယင်ကိုသတ်လိုက်ရင်အမေနဲ့အဖေကရှော့သွားတယ်အလုပ်တာကြီးလုပ်စရာမလိုဆိုလိုတာဒုစရိုက်လုပ်စရာမလိုတော့ဘူးဒါကြောင့်မို့သောတာပန်ဖြစ်သွားရင်ဒိဋ္ဌိကင်းတာမို့လို့လောဘလျော့သွားတယ်ဒိဋ္ဌိကဒီမာနကလျော့သွားတယ်ကင်းတာမဟုတ်ဘူးနော်ထမွေးနေသေးတာပဲမဲမွေးသေးတာပဲသောတာပန်နဲ့မွေးသေးတယ်တက္ကရာနဲ့မွေးသေးတယ်အနာဂတ်နဲ့မွေးသေးတယ်ဉာဏ်ဖြစ်မှမမွေးတာဒါပေမဲ့အခွန်ဆက်စရာမလိုတော့ဒုစရိုက်လုပ်စရာမလိုတော့ဘူးမတရားရှာစရာမလိုတော့ဘူးဘာဖြစ်လို့လဲလိုအပ်တာကိုစားဖို့တတ်မဟုတ်ဘူးနိုင်ငံမှာအုပ်ချုပ်တဲ့ဘင်းအသုံးမကျဘူးအခွန်တားကောက်ရင်ကိုအသက်ရှင်နေတာလေအသက်ရှင်နေဘာလို့မှလဲကောင်းတာနဲ့လှုပ်ရှားလို့မရတော့ဘူးမကောင်းတာနဲ့လှုပ်ရှားမှဒါကြောင့်မို့ဘာဖြစ်လို့ဒုစရိုက်လုပ်တာလဲဒီတိကြောင့်နိုင်ငံအုပ်ချုပ်မင်းလုံးနေတဲ့ပုတ်အချိုးမပြင်းရင်နိုင်ငံမှာနေတဲ့ပြည်သူတွေမတရားလုပ်ရတယ်ဘာဖြစ်လို့အခွန်ကောက်လို့ဒီတိုင်းပဲခန္ဓာမှာရှိနေတဲ့ဒိဋ္ဌိကငါလို့ထင်ပြီးတော့ငါ့ကိုခွန်ဆက်သားရမယ်ဒါကြောင့်မို့ခွန်ဆက်တာဆိုလို့ငကက်လေးပန်းတာလေးခွန်ဆက်သားထားတာခန္ဓာကိုခွန်ဆောင်ထားတာဝေါ်စားဆိုကောင်းကောင်းဝေါ်ရတာဘာဖြစ်လို့အခွန်ဆောင်တော့မလေးကြောနဲ့မလေးကားဆိုနဲ့ကောင်းကောင်းမွန်အခွန်ဆောင်တဲ့ပစ္စည်းနဲ့မန်တက်နေရတယ်တော်တော်လေးတော့မလွယ်ဘူးပဲလူဘဝကြီးအဲ့ဒါနဲ့ဘုရားအဲ့လိုခေါ်လိုက်တော့အောစရာကောင်းလိုက်တာလက်ကောင်ကဗတ္တိယတဲ့အမေဆိုတဲ့တဏှာကိုလည်းစပ်ပေးသွားပြီအဖေဆိုတဲ့မာနလည်းစပ်ပေးပြီနိုင်ငံအုပ်ချုပ်မင်းလုံးနေတဲ့ဘယင်ဆိုတဲ့ဒိဋ္ဌိကိုလည်းစပ်ပေးသွားပြီဒိဋ္ဌိကိုတတ်တာစောကြီးသောတာပန်နဲ့တတ်တာလောဘနဲ့မာနကိုတတ်တာကယန္တာဖြစ်မှတတ်တာအဲကြောင့်တတ်ပါမမွေးနဲ့ငါဆိုတာရှိနေတဲ့သူကြီးငါငတ်မှာကြောက်တယ်စဉ်းစားကြည့်ကြဘာပညာမှလည်းမတတ်ဘူးဘာစားမှလည်းမသိဘူးဘာအလုံးမှလည်းမလုပ်တဲ့ခွေးတွေကထမင်းဝနေတာစားလဲတတ်နေတယ်စီးပွားလည်းလုပ်နေတယ်ဒီလိုပုံကထမင်းငတ်မှာကြောက်တာတော့အောစရာပဲသူပြောတယ်လေနင်းငတ်သွားမှာပေါ့နင်းကိုသူများအထင်သေးမှာပေါ့နင်းငတ်သွားမှာပေါ့နင်းဆင်းမှာပေါ့နင်းကိုသူများထင်သေးမှာပေါ့မဲသူပဲအဲ့နင်းကနေတော့နင်းဆင်းမှာပေါ့ရှာနင်းကိုသူများထင်သေးမှာပေါ့ရှာလောဘဒိဋ္ဌိမာနအဲ့ဒါတခြားလာမှာမဟုတ်ကိုမှရှိနေတာဖြစ်ချင်တာဒီလောဘမာထင်တာဒီဒိဋ္ဌိအထင်သေးဒါလည်းမာနပဲအထင်ကြီးတာလည်းမာနပဲလူတွေကနေအထင်ကြီးစရာသိရှာတာပဲလူတွေကအထင်ကြီးတတ်ရင်ဘုန်းကြီးလည်းအထင်ကြီးခံနေတယ်လူတွေလေအသေးများများရှာကြပါကိုကမြင်များသိလေကိုယ်ကခံတဲ့ပုံကိုမြင်မာလေပဲဥစ္စာတော့တရားတစ်ပုဒ်ကြက်ပြီးတော့အများဟောလို့ရတယ်ဘာဖြစ်လို့လူရသိတယ်မသိဘူးအာရောနာတယ်ပြန်ပြောတာရှင်းပြစမ်းလှုပ်ရှားလို့ရတာပေါ့တကယ်သာသိကြည့်အထင်ကြီးစရာမရှာဘူးအထင်ကြီးတာဒီမာနပဲဖះအထင်ကြီးလို့ခုလည်းထင်လို့လားမေ့ကြည့်အောင်ကိုဒါမဲ့ဥစ္စာတော့ဗာလဲတကိုးကြည့်တဲ့ဖះကိုလိုက်ရှာနေတာဘာတတ်တာတော့ဒါလည်းမတတ်တာဟုတ်ဆိုတကိုးကြည့်မှာဖူးမှာဖုံးလည်းဒီတိုင်းပဲပညာတတ်မှာတဲ့သီလသမာဓိပညာကိုမမြင်ဘူးရှားထားတဲ့ဘွဲ့မြင်တာသူအဲ့
အဲ့ဆိုတော့ဗျာလူတွေကလည်းအထင်ကြီးရင်ဘုန်းကြီးလည်းအထင်ကြီးခံနေတာပေါ့အဲကြောင့်အနောင်ဆရာတော်ကပြောရမလားဘုန်းကြီးမြောက်လို့တက္ကမြောက်ရင်တက္ကမွဲတယ်ဟုတ်တာပေါ့တက္ကကဖြစ်ချင်တာလေပြီးတော့ဖြည့်ကျူးခံနေတာလေတိတ်တတောင်ထူတာကျောင်းတက္ကကြီးပေါ့ဘုရားတက္ကကြီးပေါ့သူတို့လှူလိုက်ပြီဆိုရင်လေတသိန်းလှူလိုက်ဖို့လူတွေအများကြီးထဲမှာအဲ့လိုပြောတော့ပါလာတာတသိန်းထားအောင်အကျွေးလှူသွားတာရှင်ဗျာ7သိန်းမှလည်းအဲ့လိုလို့တာများတော့လောဘမာနနဲ့သွားတော့ဗာဖြစ်တယ်တက္ကအကြရင်မွဲသွားတာဒါတတ္တမဟုတ်ဘူးအထင်ကြီးစရာရှာနေသေးတယ်၍ဘယ်တော့မှတတ္တလို့မထင်နဲ့မာနဒီတိုင်းပဲတက္ကမြောက်လို့ဘုန်းကြီးမြောက်ရင်ဘုန်းကြီးကလဲတယ်တက္ကမြောက်တာလေဒီဒုက္ခကြီးတရားဟောတဲ့ကောင်းစာသင်တဲ့ကောင်းဝိကနဲဟာမို့တန်းစီနေအဲ့လိုပြောတော့ဆိုပါဆိုပြန်ဟိုဘက်ရောဘုန်းကြီးက MA လောက်ဆိုရင်ဒီဘက်ရောဘုန်းကြီးက PhD ဖြစ်မှရမှာတက္ကရမြောက်တာလေငါတို့ဘုန်းကြီးကနင်တို့တော့အသာလေးပဲနင်တို့ကအိန္ဒိယလောက်ပဲငါတို့ဘုန်းကြီးကဘယ်နိုင်ငံဖြစ်ကုန်ရောအဲ့ဒါအလုံးမာနပဲကျောင်းသား2ယောက်မြောက်တာနဲ့ဘုန်းကြီး2ပါးပြေးပြိုင်လို့ဖြစ်သွားတာပေါ့ဆရာတော်2ပါးအေးဆေးပဲငုံပြီးတော့အင်ဒိုနဲ့သွားနေတာကျောင်းသားဆိုတာလည်းဒီတဲ့အတိုင်းပဲဗျမြန်ရောက်ကျင်တာလေအဲ့ဒါနဲ့ကြည့်တာတဲ့အားလုံး2ယောက်ပြောကြစို့ကွာငါဘုန်းကြီးမြန်တယ်နေဘုန်းကြီးမြန်တယ်အဘုန်းကြီးမြန်အဲ့ဒါနဲ့သူမြန်တယ်ငါမြန်တယ်ဆရာတော်2ပါးမြန်ရှောင်းနေတာပြေးပြန်ကြတာပြေးတော့ငါမြန်တယ်သူမြန်တယ်ကြည့်လိုက်တော့တက္ကတွေရဲ့ပြန်ဆိုင်မှုဟာဘုန်းကြီးတွေကိုလေပြည်သမပြန်လို့ဖြစ်နေမှာမတန်တပါနဲ့လောကီဂုဏ်တွေဆရာတော်တွေမှာရှိတာတော့ခက်ပါပြောတာတော့ကိုခက်ပါမကောင်းကိုလည်းတင်တော့တင်ထားတာပေါ့နော်သူများတော့မသိဘူးဦးဇင်းတို့တော့ပညာသင်ခဲ့တာဒီအခုမဟုတ်ဘူးနော်အရင်ကပညာသင်ခဲ့တာအထင်ကြီးခံနေတယ်တနည်းပြောအထင်သိမှကြောက်လို့ပညာသင်တာကမှန်ကန်တဲ့အတိရပြီးတော့မှန်ကန်ဆုံးဖြတ်တအောင်သင်တာလေအဲ့လိုမဟုတ်ဘူးဘွဲဆိုရင်ညရချင်တာဒါမှန်တယ်ပြောတာသူများတော့မသိဘူးနော်ဦးဇင်းတို့ဦးဇင်းဆန္ဒလောက်ခဲ့တယ်ငယ်ရွယ်နဲ့ပရမကြီးတန်းပြီးတော့တကြတရားလောက်တယ်ငယ်နဲ့ပရမကြီးတန်းပြီးရင်မာနတက်လာတာငါငယ်နဲ့ပြီးတာနင်းကလောက်တာသူများကိုထင်သေးတာလေတော့ဗမာနိုင်ငံမှာ BA MA တွေနိုင်ငံခြားမှာယူနေရတာငါလည်းပဲတကားတွေထင်ကြည့်အောင်သွားယူအောင်မှာပါလေယူခဲ့တာပဲယူခဲ့တယ်ဒါပေမဲ့လေပညာသင်တဲ့အခါမှာဒီ BA MA PhD ကထပ်ပြောလို့မရပါဘူးသူကအကျင့်ကိုပြောရတာလေသီလသမာဓိပညာပြောတဲ့အခါမှာ BA MA PhD ကတော့လို့မရဘူးဒါပေမဲ့တကားတွေရဲ့တောင်းဆိုမှုကလည်းကြောက်စရာကောင်းတယ်ဗျဒီလိုရှောက်တယ်ရှင်ဗျာ PhD လေးလုပ်ပါလားတခြားလူတွေမသိဘူးဆိုတော့ကြောင်းပါလက်ထောက်တစ်ပါးရှိတယ်သူကဥစဉ်နဲ့အများကြီးငယ်တာကိုဥစဉ်ကရမ်းပြတဲ့ချင်းဆိုတော့ကွင်လေးပဲရှိသေးတာအဲကြောင့်နင်းနဲ့ငါနဲ့ပြောဟေးမင်းကလည်းမာစတာပြီးသားလေမင်း PhD လုပ်ပါလားငါထောက်ပံ့မယ်ပြောတောင်းမှန်းတယ်မလုပ်ပါနဲ့ဗျာတော်ပါပြီဘာဖြစ်လို့လဲကွာမင်းလည်းသွားယူလိုက်လေကွာငါတို့တည်းမှာPhD တစ်ပါးရှိနေမဆိုးပေါ့လုံးဝမလုပ်ဘူးလိုအပ်လို့ပါမာနကလိုအပ်လို့ပေါ့လူချင်းလို့တယ်ဒါကြောင့်မလောဘနဲ့မာနတွဲတယ်ဒါကြောင့်လောတွေတဲ့လောဘအုပ်စုက3ခုရှိတယ်လူထင်သိမှသိကြောက်တာလူထင်သိလို့အပယ်မကြဘူးခင်ဗျာကိုဒုစရလုပ်ပြီးလုပ်တယ်ထင်ပြီးတော့ပေါ့နော်ကိုအပြစ်ပြောရင်တော့အပယ်ကြမှာပရာနုဝါဒပေသူများကကိုအပြစ်ပြောတယ်အပယ်ကြတာမဟုတ်ဘူးလူဆိုတာလေဘလောက်ပဲကောင်းနေအပြစ်ပြောတတ်တာဟုတ်ဒါပေမဲ့ကိုတော့ကိုသိပါတယ်ကိုကောင်းတယ်မကောင်းဘူးဆိုတာကိုမကောင်းတာများကောင်းတယ်လို့လူကြားထဲမှာလာကြွလို့ရတာအမလေးကိုချင်းတဲ့နဲ့ပြန်ကြည့်လိုက်ကိုအားငယ်တတ်တယ်အတ္တနိုးတာပြတိကြောက်စရာကောင်းတယ်ဒါကြောင့်မို့မာနဆိုတာသူများအထင်ကြီးအောင်လုပ်တတ်တာအထင်ကြီးလို့ဘာဖြစ်သွားလဲအထင်သေးလို့ဘာဖြစ်သွားလဲဒါပေမဲ့အထင်သေးမခံနိုင်ဘူးအထင်ကြီးပဲခံနေတာအဲ့ဒါမာနပဲဟိုမှာရှိပါတယ်ဗျာ
လိုချင်တာမှန်တယ်များသည်လောဘဒါမဲ့ကြွားဖို့စဉ်ပို့လို့တယ်သုံးဖို့စဉ်အများကြီးမလို့သူများတဲ့ပိုစားနိုင်တယ်သူများတဲ့ပိုသုံးနိုင်တယ်သူများတဲ့ပိုကောင်းကောင်းကြိုက်တယ်ဆိုတာကြားကျင်တာဘာလို့လဲငါပဲဗျာမရှိတာကိုရှိလို့တာအဲ့သဘောတရားတွေဥစဉ်မှာခန္ဓာမှာရှိနေတာဒီလောဘလိုချင်တဲ့မြတ်ဒီလောဘမြင်ကျင်တာကြားကျင်တာဆွဲလန်းတာအလုံးဒီလောဘပိုလိုချင်တာမာနဘာဖြစ်လို့ထင်ကြည့်အောင်လို့ပညာဆိုတဲ့ပိုတတ်ခြင်းတယ်ဘွဲဆိုရင်သူများတဲ့ပိုရခြင်းတယ်ဘွဲပိုရပြီသူများတဲ့ပိုလို့လည်းကိစ္စမရှိဘူးပေါ့ဘွဲတွေရပြီးတော့ဘာမှမလုပ်ဘာထူးမှလဲမကောင်းပါဘူးပြောတာတော့ကိုယ်နဲ့ဖုန်းကြီးဖြစ်နေတော့လေခါကြရင်အဲ့လိုပြောတော့လေဒါတရားတိုင်းပြောတာကိုဘယ်သူမှမပုတ်ခတ်ပါဘူးဗျာကိုမရလို့ပြောတာလည်းမဟုတ်ပါဘူးဗျာတဆင့်မကြံတော့တာရှိမှတဲ့ရတာပေါ့အဲ့လိုပြောနေမာနထင်အောင်မဟုတ်ပါဘူးဘယ်သူကမှမတိခတ်ဘူးဥစ္စာတော့ကြုံခဲ့ဘူးပြီဗျာဆွမ်းသာသွားရင်းနဲ့ကြုံခဲ့တာလေညညိုထိုးတက်လာတာတကိုင်းတကမကြီးကအရှင်မြတ်ဘာဝဲရထားပြီလေဥပမာ PhD လို့ပေါ့တဲ့ကြုံဘူးပါတယ်ဗျာဒါပေမဲ့သူတို့အဲ့လိုပြောလို့ကိုဘဝပြတ်သွားတာမဟုတ်ပါဘူးကိုမှရှိတဲ့သီလရောသွားတာမဟုတ်ပါဘူးသူများအထင်ကြီးအောင်လုပ်နေရင်လည်းလူတွေကလေဘဝတွေကနေဝင်ချင်းရောက်မှမသိကြောက်သွားတာအထင်ကြီးခံနေတာသူပဲဒါကြောင့်အလုပ်ထက်မှဆိုရင်အတော်ဆုံးဖြစ်ချင်တာကိုယ့်ကိုကြိုးစားလို့တော်လိုက်ရင်တော်ပါပြီသူများအထင်ကြီးအောင်တော်လို့တာတော့ပင်မနာမရှိဘူးအေးလေးပြတ်တယ်အစားလေးပြတ်တယ်အထင်ကြီးမခံခြင်းပါနဲ့ရှင်များအထင်မကြီးအထင်သေးမှာမဆိုင်ပါဘူးဗျာအထင်ကြီးခြင်းအထင်သေးခြင်းကြားတဲ့ကအထင်နဲ့မကြီးအထင်နဲ့မသေးတာရှိတယ်လေဒါကြောင့်မို့ကျင်ညိုတဲ့နေရာမှာတတ်တာနဲ့ကျင်ညိုပါဘွဲတွေကိုသွားမကျင်ညိုပါနဲ့ဘွဲတွေကိုကျင်ညိုတာဒီမာနာနော်တတိထားဩဘာဖြစ်လို့အထင်ကြီးလို့အဲ့ဒီမာနာကြောင့်ပဲတတ်တာမစစ်တော့လေအပြည့်တွေပြောလိုက်တာတချင်တော့ကိုကိုခက်တာကိုမကိုကိုတော့ဘူးကိုသဘောပါဗျာဒါမှကိုမှရှိတာလေးကိုသိဖို့လိုတယ်အထင်ကြီးတာကိုရှာတာလဲမာနပဲအထင်ကြီးအောင်ကြိုးစားတာလဲမာနပဲအထင်သေးတတ်တာလဲမာနပဲကိုမှရှိမရှိစစ်ကြည့်ပါအဲ့ဒါဒီကိုမှရှိနေတဲ့စိတ်ရဲ့သဘာဝစိတ်ရဲ့သဘာဝမာနအထင်သေးလာရင်အထင်သေးတဲ့စကားပြောတာအဲ့ဒါစေတနာတွန်းလိုက်တော့ပြောမိတာပေါ့ဒါကြောင့်သူ့စေတသိက်လို့ခေါ်တာဟုတ်ပြီနော်အဲ့ဒါလောဘဒိဋ္ဌိမာန၃ပါးဒါဦးဇင်းတို့စိတ်ပိုင်းသင်တော့မှာပေါ့နော်လောဘမူစိတ်၈ပါးကိုဖြစ်စေတဲ့အကြောင်း၃ပါးလို့သင်ပေးခဲ့ဖူပါတယ်နော်ပြန်ပြီးတော့နည်းနည်းနားထောင်ကြည့်ပေါ့လေဒီလိုဗုဒ္ဓဝါဒကိုယူပြီးတော့စာပေသင်ကြားတဲ့အခါမှာဘယ်သူ့ကိုမှမထိခိုက်ခြင်းပါဘူးထိခိုက်ပြီလည်းမပြောခြင်းပါဘူးဒါပေမဲ့ဥပမာတွေပြီးတဲ့အခါမှာတော့ BAMA PhD တော့ပါလာမှာပါအဲ့လိုပြောခြင်းဟာမာနရဲ့တဘာဝကိုသိအောင်ပြောတာပဲရှိတာပါเนาะမာနက၃မျိုးရှိတယ်ဦးဇင်းတို့ဟိနမပြီးတော့သတိတာနပြီးရင်တရားမဟိနာဆိုတာကိုမှဘာမှမရှိပဲနဲ့မာနကြီးတစ်ခွက်သားနဲ့အထင်သေးမခံနိုင်ဘူးမင်းတို့ကဘာမို့လို့လဲငါမှမရှိဘာဖြစ်လဲအောက်ကနေပြန်ခွက်တာအဲ့ဒါဟိနာနာခေါ်တယ်ဘာမှမရှိတဲ့ပုံကိုယ်တွေမှာဖြစ်တတ်ရှိတဲ့မာနကိုဟိနာမန်တဲ့ဥစ္စာဆင်းရဲတယ်ငါတို့ကနော်ခိုးစားနေတာမဟုတ်ဘူးအောက်ကနေပြန်ခွတ်တာမျိုးပေါ့နော်ဥစ္စာနဲ့ပတ်သက်တဲ့ဒီတိုင်းပဲဟုတ်တယ်လေငါတို့ပြင်ရမတတ်ဟုတ်တယ်လေနင်တို့လိုမတရားလုပ်တာမဟုတ်ဘူးအောက်ကနေပြန်ခွတ်တာနော်ဒီတိုင်းပဲအာနာနဲ့ပတ်သက်ရင်ငါမှအာနာမရှိဘူးဒါပေမဲ့မတရားငါမလုပ်ဘူးလေမတရားလုပ်တဲ့ပုံကိုယ်တွေကိုနေရာမှာထားရောကိုအောက်နဲ့ပြန်ခွတ်တာတတိသမန်ဆိုတော့ဒန်တူမင်းလည်းဘွေရငါလည်းဘွေရမင်းလည်းဥစ္စာချင်းငါလည်းဥစ္စာချင်းမင်းကလည်းကားပဲငါကလည်းကားပဲဘာထူးလို့လဲကွာမင်းနဲ့ငါတူတူပဲလေကွာဒါကြောင့်တတိတာဟိနကဆွဲချလေးရှိတယ်တတိတာကတိုက်တာတရားမှန်ချမ်းသာတဲ့ပုဂ္ဂိုလ်တွေဖြစ်တဲ့မာနမျိုး
မင်းတို့ငမွေးရငါလူရောက်မသိဘူးပြီးတော့ပညာတတ်တဲ့ပုံကမှဖြစ်တယ်မင်းတို့ပညာတတ်လို့လားပညာတတ်လို့တော့လွယ်တာမဟုတ်ဘူးဘုန်းကြီးလူထင်သိတတ်တယ်မလေး၅ပါးသီလတော့မမြဲတဲ့ကောင်တွေကများကိုယ်ဘုန်းကြီးဖြစ်နေလို့၅ပါးသီလမြဲတာလေသူကလူဖြစ်နေလို့ဘုန်း၅ပါးသီလမမြဲတာလေကိစ္စမရှိဘူးဒါပေမဲ့အပေါ်ကနေတော့အောက်ကိုနင်းတာသိရမယ်ဘုန်းကြီးမှရှိတတ်တယ်ငါးပါးသီလတော့မမြဲတဲ့ကောင်ကြီးကျယ်သင်္ကန်းဝတ်တဲ့ပုဂ္ဂိုလ်လာပြောနေလိုက်တာသူပြောရင်ပြောမှာပေါ့ဒါပေမဲ့ကိုကပြန်ကြောက်တာပြောတော့မခံနိုင်လို့ပြန်ပြောတာအမြင့်ကနေတော့အောက်ကိုဆိုရင်နင်းတာတန်းတူဆိုရင်တိုက်တာအနှိမ့်ဆိုရင်ဆွဲချတာတောင်းစားတယ်ဒီတိုင်းပဲအပိနေပေါ့သူမျိုးမှတောင်းမှာပေါ့အဲ့မျိုးအစင်မပြေပါဘူးဆိုပါမှအစင်ပြောင်းမပြောဘူးခဏတိုက်တာဒါကြောင့်မာနသုံးမျိုးရှိတယ်ကိုမှဘယ်လိုမာနလဲဆိုကိုပြန်ကြည့်ပေါ့ကောင်းတာတခုမှမရှိဘူးလောဘကြောင့်ဘဝရရင်ဆင်းရဲမယ်ဒိဋ္ဌိကြောင့်ဘဝရရင်အပယ်သွားမှာတိုက်တာရွေးပါလောဘကြောင့်ဆင်းရဲမယ်တိုက်တာရွေးလို့ရနော်ကိုယ်သဘောဒိဋ္ဌိကြောင့်အပယ်ကြမာနကြောင့်ဘဝနေမယ်ပထမဆုံးပယ်ရမှာအရင်ရွေးစင်းတာတက်ခံနိုင်တယ်အပယ်ကြတာမခံနိုင်ဘူးသူလုံးဝမရှိဘူးငါတကောကောဘတော်မှမကောငါ့ကိုအရင်ဖြုတ်သောတာပန်ပထမဆုံးဖြုတ်တာဒီလောဘမဟုတ်ဘူးမာနမဟုတ်ဘူးဒိဋ္ဌိအပယ်ကြတဲ့ဒုက္ခလောက်ကြီးမားတာပယ်ဒုက္ခမှမရှိဘူးလူတွေငတ်တဲ့ဆိုတာကလေသေတော့ပြည့်မငတ်ဘူးပြောမှာပေါ့ရှင်ဘုရားမစားလို့ငတ်သေးတာရှိတယ်လေရှာစားရတာကိုစားသူစားမတတ်နိုင်ဘူးရှင်အဲ့လိုလုပ်လို့ကိုအဆင်မပြေဘူးမှန်ပါတယ်ကတ်ဆိုင်တော့အတားတော့မတတ်နိုင်ဘူးဘာဖြစ်လို့ရသေးလို့ဖောက်ပြန်တာဟိုဘယ်နည်းမှရှာစားလို့မရတော့ဘူးလေမှန်ပါတယ်နိုင်ငံရေးကမဖြစ်ဒါကြောင့်လောကမှာလေလောဘကြီးတဲ့သူတွေမရှိသင့်ဘူးအတ္တကြီးတဲ့သူတွေမရှိသင့်ဘူးကြောရတဲ့ပုဂ္ဂိုလ်တွေမရှိသင့်ဘူးသူတို့ပဲသူတို့စဉ်းစားတာလေလောဘကြီးတဲ့ပုဂ္ဂိုလ်တွေများလာရင်ဆင်းရဲတဲ့ပုဂ္ဂိုလ်များလာတယ်သူတို့ပဲသူတို့စဉ်းစားတာဟုတ်ဒါကြောင့်မို့ပထမဆုံးအပယ်ကြမဲ့ဒီတိကိုပယ်နိုင်ကြိုးစားငါဆိုတာတတ်နိုင်တယ်ဖြုတ်ငါမြင်တာမဟုတ်ဘူးငါကြားတာမဟုတ်ဘူးမျက်စိနဲ့မြင်တာနားနဲ့ကြားတာမျက်စိနဲ့မြင်နားနဲ့ကြားတာကိုဘာဖြစ်လို့ငါလည်းဆုံးဖြတ်မှာလဲငါကိုယ်တိုင်မြင်တာမင်းကျွန်းတော့မင်းကြောင့်သူများပြတာငါကိုယ်တိုင်ကြားတာမလုပ်ပါနဲ့ဒိဋ္ဌိသည်ဒုစရကျွလွန်ခြင်းအကြောင်းတွေမှာသူထိဆုံးမှရှိတယ်နေကြကိစ္စမရှိဘူးတုတ်ပပိုးတာနူနာလိုပေါ့နေကြနေတာပဲလေဒါပေမဲ့သောတာပန်ဖြစ်သွားတယ်ဒိဋ္ဌိမရှိလို့နော်အဲကြောင့်နံပါတ်1ပယ်ရမှာတော့ဒိဋ္ဌိမာနကတော့ရဟန္တာဖြစ်မှာပယ်မှာလောဘလည်းရဟန္တာဖြစ်မှာပယ်မှာဒါကြောင့်မို့လောဘစေတသိက်ကတော့တစ်ခုတည်းပဲလောဘမှုစိတ်က8ခုလောဘမှုစိတ်က8ခု4ဒိဋ္ဌိကတန်ပြော4ပါးပဲပယ်တာဒိဋ္ဌိကဥပ္ပယ4ပါးမပယ်ဘူးဘာဖြစ်လို့လောဘကြံနေလို့ဒါလောဘစေတသိက်ကမပယ်ဘူးလောဘစေတသိက်ပယ်ရင်လောဘစေအားလုံးပယ်ပြီးသားဖြစ်တယ်မာနစေတသိက်စိတ်ကဘလို့လို့ကြွနေမှန်းမသိဘူးကြွားနေတာမာနကသွားတဲ့ခါမှာကြောနေအမျိုးသူများထင်သေးမှာကိုသိကြောက်တယ်ဆံမရှိကိစ္စမရှိဟန်ရှိဖို့ရည်ကြီးတယ်ဆိုတာလေသူ့ဘောကိစ္စမရှိပါဘူးမာနထားလိုက်ပါအောင်လောဘမွေးလိုက်ပါအောင်ဒါမှဒိဋ္ဌိတော့မမွေးနဲ့ဒိဋ္ဌိမွေးရင်လောဘကြီးလာတဲ့မာနကကြီးလာတယ်ဒိဋ္ဌိပြုတ်သွားရင်လောဘရှိတယ်မာနရှိတယ်လောဘရှိလို့အပယ်ကြတာမဟုတ်ဘူးမာနရှိလို့အပယ်ကြတာမဟုတ်ဘူးလောဘအသုံးချတာအချိုးမပြေရင်သာဆင်းရဲတယ်မာနအသုံးချတာအချိုးမပြေရင်သာနေကြတာမာနရှိလို့နေကြတာမဟုတ်ဘူးပြမတွေကြည့်ပါလားမြင်မှလုံးလို့ခက်နေတာလောဘရှိတာပဲလေမာနရှိတာပဲလေလောဘကြီးလာတဲ့အခါမှာလှူတာတန်းတာလုံးဝမလုပ်ဘူး
Mana jila dagama baduguma atimji. Kampian beda gama baduguma timji. Kampian bin badugama dugo atim mjibu. Atimji kanyen no longin atimde kana pimyu jonga de. Malone. Badoma atimji kan jinga lo sen lo kabu. Tamane byoda no. Ko sia jawn di lo ti tha ma. Where yawn chusa kere. Ba twet. Atim thi ma jawn lo. ဘုံချင်းတွေ့တဲ့ခါမှာလဲဘာဖြစ်ပြီးတော့ရှင်ပြန်ပါဘောရပြီးတော့မေးတဲ့ခါမှာဖြေလို့ကောင်းအောင်ဒါပေမဲ့သီလသမာဓိပညာဆိုတာထုတ်ပြောတာမဟုတ်ဘူးဆိုပါစို့ဒုတင်ကျင့်တာဒုတင်73မှရှိတယ်ကျင့်တော့ထုတ်ပြောခွင့်ကိုမရှိဘူးညီကိုဖြစ်နေပါစေတာမီဖြစ်နေပါစေတခုတော့ရှိတာပေါ့တူတူကျင့်တော့တမျိုးပေါ့ငါတို့ဒုတင်ကျင့်မယ်ဆိုပါစို့ရှင်မကတ္တပတပည့်တို့ဆိုသိနေကြတာပဲလေသူကကျင့်တယ်ကိုကမကျင့်ဘူးဒါပေမဲ့ကိုကကျင့်တယ်သူမကျင့်ဘူးသူသိခွင့်မပေးဘူးဆိုတော့ညီကိုနှစ်ယောက်လို့ပေါ့ညီကနေတော့သူ့ကိုအသာကျွေးတုတ်တန်ဒုတင်စောက်တည်တိုင်းအသာမစားဘူးပဲလည်းမစားဘူးအဲ့ဒီကောင်ကြီးကြိုက်တဲ့ဟာအဲ့ဒီကောင်ဆိုတခြားမဟုတ်သေရဲ့ကြိုက်တဲ့အစာမစားဘူးအသာလုံးဝမစားဘူးတုတ်တန်ဒုတင်စောက်တည်တိုင်းတော့ဥပဒေပဲအဲ့ဒါမယ်ပြောမှာပေါ့ရှင်မြရဲ့သေရဲ့သိတာမှမဟုတ်တာခန္ဓာကိုဩဇာဆိုတဲ့ရုပ်ရှိတယ်စားလိုက်တဲ့အခါမှာခန္ဓာကိုပြန့်နှံ့ပြီးတော့ဒီအနာဆိုပါစို့စင်ကာပူနေတဲ့လူတွေလက်တဲ့အိန္ဒိယရောက်ပုံမှာပေါ့အဲ့ဒီနေရာသွားကြည့်လိုက်သူတို့စားတဲ့အစာကလေခန္ဓာကိုယ်မှာစွဲနေတာသူဘယ်သူလဲဆိုတာကိုမေးစရာမလိုနဲ့သိပါတယ်အာဟာရမှာဩဇာပါတာကိုဒီတိုင်းပဲကိုကအသားကိုစားလိုက်တာဟုတ်ပါပြီချွေးထွက်လာမယ်အနက်ထွက်လာမယ်ဆိုတော့ကိုကမရပဲသူရတယ်မစားခံဘူးဘုရားကအဲ့ဒါနဲ့သုတ်တန်တူတင်စောက်နေနေတဲ့သူ့ကိုကအသားမစားဘူးလေညီကစားတယ်လေညီကနေတော့အကိုထက်ပေးတာငါညီတော်ပြီပြောဘာလဲအကိုကဒုတင်စောက်တင်နေတာမဟုတ်ပါဘူးကွာစားပေးလိုက်တာပြန်စောက်တင်လို့ရတယ်ဒါပေမဲ့ငါကျင့်နေတာသူသိလို့မဖြစ်ဘူးဘာဖြစ်လို့ထင်ကြီးသွားမှာဆိုတော့ပုရုဇဉ်ပုဂ္ဂိုလ်ကထင်ကြီးစရာမာနကိုလည်းရှာတတ်တယ်ဒီတိုင်းပဲအထင်ကြီးအောင်လည်းလုပ်တတ်တယ်တရားကျင့်တာအထင်ကြီးဖို့မဟုတ်ဘူးတက်တယ်လို့ထင်သေးနေပါစေကိစ္စမရှိဘူးကိုအထင်မသေးဘူးရှိတယ်ကိုထင်သေးတော့ဒါ depression ဝင်တာပဲငါဘာမှတော့မကြဘူးသူများဆင်ပြေတော့ငါအဆင်မပြေဘူးဆိုသေးကြပြီအဲ့လိုကတော့တော့မှာကိုထင်မသေးမိစင်နဲ့အဲ့သူများထင်သေးပါစေသူများထင်သေးလည်းညှို့ထုတ်ပါဖြစ်လေဒီကောင်တော့မကြဘူးအတော့မကြပြောတာနဲ့အတော့မကြဖြစ်သွားတာမဟုတ်ဘူးတခုတော့ရှိတယ်ခန္တီဆိုတဲ့သိခန္ဓာနေမှာအာရောတာမြောက်ခံပြောလိုက်မှာပေါ့သိခန္ဓာနေရာမှာဆရာတော်ပြောတာရှိတယ်ဗတိသိခန္ဓာမှာလဲဆိုရင်သိမခန္ဓာနဲ့သိခန္ဓာဘယ်လိုပြောလို့သိခန္ဓာမှာလဲပေါ့နော်ဒီကောင်ခိုးကြီးပါကွာဒီကောင်နွားကြီးပါကွာအဲ့လိုပြောရင်တော့သိခန္ဓာဟုတ်မှမဟုတ်တာကိုတဲ့ဒါပေမဲ့ဒီကောင်ကကိုကျင့်တရားမကောင်းပါဘူးကွာပြောရင်တော့သိမခံပါနဲ့အဲ့ဒါသိခန္ဓာမဟုတ်ဘူးတဲ့သူပြောတော့ကိုလက်ခံတာတချို့ရှိတယ်တခုပါကွာငါမဟုတ်တာပေပြီးနေတယ်ဟုတ်တာပေါ့ငါမဟုတ်ဘူးဒါပေမဲ့သူများကိုငါဟုတ်တယ်ထင်သွားမှာဘယ်လိုလုပ်မလဲကိုကျင့်တရားနဲ့ပတ်သက်ပြီးသူများအထင်သေးစရာဖြစ်လာတော့ချက်ချင်းဖြေရှင်းပါတဲ့မင်းပြောတာမဟုတ်ဘူးခိုးတာမဟုတ်ဘူးလေတတ်တာမဟုတ်ဘူးလေတချို့ဆွဆွတာရှိမှာပေါ့တရားရုံးတော့တင်းပြီးတော့ဆွဆွနေတာပဲလေမဟုတ်ဘူးပေါ့မြင်ပြီးတော့မနေနဲ့တဲ့မြင်ပြီးနေရင်သူပြောတာဟုတ်တယ်လို့လက်ခံရရောက်တယ်တဲ့ဒါပေမဲ့နွားပါကွာခွေးပါကွာအမျိုးမျိုးတိုင်းတော့ service နွားမဟုတ်ခွေးမဟုတ်လို့လေသိခံလိုက်တဲ့ဒါပေမဲ့ဦးဇင်းတို့ကသိမခံဘူးမင်းကဘာမို့လို့လဲမင်းကဘာစနေမောင်ငါလာပြောတာလေဘုန်းကြီးလည်းဒီတိုင်းပဲတခါပြောရင်ဘာမို့လို့လဲငါဘာသီလာတာမရှိတဲ့ကောင်ငါပြောစရာလားမင်းငါဆရာလားငါဆရာပြောတာငါလက်ခံမှာပေါ့ဒါမျိုးလာတာမာနပဲရှင်သေဗုဒ္ဓရှင်းတယ်ဗျာကိုရင်လေးကနေတော့9နှစ်ကိုရင်လေးသင်္ကန်းယုံတော့တာမကြီးလို့တဲ့လက်မတွေ့တော့ရှင်ဗျာသင်္ကန်းယုံတာမကြီးဘူးမာနမရှိတာပြောတာပါမှန်ပါဗျာခဏနေပါဦးဘက်လှည့်ပြီးတော့သင်္ကန်းတရားယုံတော့လက်ဦးချီတော့မိတယ်ရှင်ဗျာသင်တော်ပြီလားဗျာကြည့်သင်တော်ပြီကိုကျင်းတဲ့နဲ့ပတ်သက်ပြီးပြောလိုက်ရင်အထင်သေးမခံပြအောင်ဒီလိုကကိုကျင်းတဲ့မကောင်းပဲအဲ့လိုပြောလိုက်ရင်ချက်ချင်းပြင်ပေးပါနော်ချက်ချင်းပြင်ပေးပါဒီကောင်ကအလကားပါကွာငမူးပါကွာကိုမမှုရကိုသိဆောင်
ကောင်းတာနဲ့ပြောလိုက်ရင်တော့ချက်ချင်းပြင်ပါတဲ့ရှင်သာရိပုတ္တရာပြောတယ်တတုပပစီတော်တန်တော်ဇာတိယတတ္တဝတိကောသောပိမံအနုတန်တိယတံပိစာမိမတ္တကေဒီနေ့မှကိုရင်ဖြစ်ပြီးအသက်က9နှစ်ပဲရှိသေးတယ်အဲ့လောက်9နှစ်လောက်ငယ်တဲ့ကိုရင်ကဆုံးမခဲ့မယ်ဆိုရင်လောက်လေးချီပြီးတော့လက်ခံပါတယ်ဆုံးမတဲ့စကားတော့လက်ခံပါခေါင်းမမာနဲ့ခေါင်းရင်မှားတာကိုတကပြောလို့မရဘူးနော်မှားတာတော့ပြောလို့ရတယ်ရှင်ပြမှားနေပြီလို့ပြောရင်လက်ခံမှာပေါ့ဒါပေမဲ့လက်မခံချင်ဘူးဘာမို့လို့လဲနေကငါလောက်သိလို့လားမှန်တာပေါ့သူတက်ကိုပူသိတာမှန်တယ်တတိယသူ့လောက်ကိုကမမြင်ရင်မှားတတ်တာပဲမှားတယ်ဆိုတာမှားရင်တော့မှားတာမဟုတ်ဘူးတတိမရှိလို့မှားတာပါနော်အဲကြောင့်မာနလုံးဝမထားမိစေနဲ့မာနထားတယ်ဆိုတော့မာနမထွက်မိစေနဲ့မာနထွက်ရင်ပြောတဲ့စကားအထင်သေးတတ်တယ်အထင်ကြီးတတ်တယ်လောက်တဲ့လောက်ကအထင်သေးစရာအထင်ကြီးစရာဖြစ်နေတတ်တယ်ဒါကြောင့်မာနရှိပါစေမာနမထွက်စေနဲ့လောဘရှိပါစေလောဘမထွက်စေနဲ့လောဘရှိတာတော့ဟုတ်တာဥစဉ်တော့လောဘရှိတာပဲလောဘထွက်လို့မရဘူးလေတကားကြီးလို့လို့ရဲဆိုတော့ဥစဉ်တော့ပဲမိမလဲဥစဉ်တော့လောဘရှိတာပဲလေအဲ့လိုပြောလို့ပဲပြစ်မလဲတကားကြီးလို့ဥစဉ်နဲ့လို့တာပေါ့တော့ပြောလို့မရဘူးဒါကြောင့်တူရလေရမလားမရဘူးဘုန်းကြီးမှာလောဘရှိတာပဲဒါပေမဲ့လောဘရှိတာကိုရှိမှမသိအောင်နေပေးရတယ်နော်ဒါပေမဲ့ဒိဋ္ဌိကိုတော့ဗျာတတ်တဲ့တလောက်အရှိမခံပါနဲ့နော်ကြိုက်တာရွေးဆိုရင်ဘာရွေးမလဲဆိုသူများတော့မသိဘူးဆိုရင်လောဘနဲ့မာနတော့ရွေးရလိမ့်မယ်ဒီတိတော့မရွေးဘူးအပယ်တော့မသွားနိုင်ဘူးဗျာဘာဖြစ်လို့လူဘောမှာတော့ဒီလောက်ဒုက္ခမြင်ရတာကြီးအပယ်ဒုက္ခမခံစားနိုင်ဘူးဗျာအပယ်ရောက်ပြီးရင်ပြန်လို့ဖို့လမ်းမမြင်ပါဘူးလူဖြစ်တာတော့မှလူပြန်ပြုတ်မလွယ်ဘူးလေကြည့်လိုက်ပေါ့လူဘောလူဆိုရင်များတယ်တိရစ္ဆာန်တွေမှာဒုစရိုက်တစ်ခုကိုပုံသေးကျွလွန်တာရှိတတ်တယ်ဆိုတော့ငါဆိုတာငါပြန်စားတာပဲဒီတဏ္ဍာကြောက်တန်းမှာရှိနေတဲ့ဒီငါသေးသေးလေးကအဲ့မှာတဏ္ဍာကြောက်တန်းမှာရှိတဲ့ရေညှိကိုစားတယ်အဲ့ဒီရေညှိကိုစားတဲ့ငါကိုသူ့ထက်ကြည့်တဲ့ငါပြန်စားတယ်တဲ့ဒီတိုင်းပဲသူ့ထက်ကြည့်တဲ့ငါသူ့ထက်အဆင့်ဆင့်စားတာဒါကြောင့်မို့တဏ္ဍာကြောက်တန်းကိုမွေးထားပါလောကထုံးစံရတဏ္ဍာကြောက်တန်းရှိရသည်လှိုင်းဒဏ်ကိုခံနိုင်ပါတယ်ရေဒဏ်ကိုခံနိုင်ပါတယ်ကိုကတော့တဏ္ဍာကြောက်တန်းမွေးတာသူ့တဘာဝရှိတာတော့ကိစ္စမရှိဘူးအဲ့ဒီမှာရှိနေတဲ့ငါးတွေကြည့်လိုက်ငါးကိုငါးပြန်စားသွားတာဒီကောင်မှမဟုတ်တာဒီကောင်တော့မြေစားမှာပေါ့ကျက်လေဒီတိုင်းပဲပုံသေးအကောင်တက်ပြီးစားမှာကျက်ကတော့မြက်ပစ္စည်းမခိုးဘူးလေဘာခိုးမှာခိုးရမှာမရှိဟုတ်တယ်လေကိုယ်ကိုလက်မပါတာပြန်ဖို့ပဲပါနော်ဒါကြောင့်မို့ဒိဋ္ဌိကြအပယ်ကြားသွားရင်တော့ပြန်တက်ဖို့မစင်စားမှာအခုတည်းကမကြောက်အောင်ထိခွင့်ရှိနေတယ်လူဖြစ်နေတာလေခွင့်ရှိနေတယ်အကြမခံနဲ့လုံးဝအကြမခံနဲ့ရှင်ပြကြားတော့ဘယ်လိုလုပ်မလဲအဲ့လိုထိပါကိုမယုံဘူးလားမင်းကြည့်လေအဲ့လိုမကိုမယုံနဲ့ရှင်းလိုက်တော့လောနေတဲ့ကိုတို့သာဒါယုံကြည်မှုမရှိတဲ့ပုဂ္ဂိုလ်တယောက်ဘာလို့မအောင်မြင်ဘူးဒါတတ္တအုပ်စုပြောတာပါတတ္တမလားသေးဘူးနော်အဲ့ကြောင့်လောဘရှိပါလောဘမကြည့်ပါနဲ့မာနရှိပါမာနမကြည့်ပါနဲ့ဒိဋ္ဌိကိုတော့မရှိအောင်ကြိုးစားပါပရမဇ္ဇတမ်းမှာသူပဲသူ့မတတ်ရင်တော့ဦးဇင်းတို့သူသတ်သွားလိမ့်မယ်နော်ဘဝတိုင်းသိနေတာဒီလောဘဒိဋ္ဌိမာနကြောင့်ပဲရှော့ပါတော့နော်လူဖြစ်ပြီးလူပြန်မဖြစ်ရင်ရှုံးတယ်အဲကြောင့်ဆရာတော်တွေကဦးဇင်းတို့ဆုံးမတဲ့ခါမှာရောင်နှလုံးအဆုံးခံရင်းစားပြန်အာကယောက်ျားရင်ခေတ်ကလူတွေကရောင်ထားတာကိုအဲ့ဒီရောင်ကိုဆုံးခံပြီးတော့ကြုံတုံးလိုက်တယ်လူပြန်ဖြစ်ရင်အာကယောက်ျားပဲဘာဖြစ်လို့လဲမာနတွေဒိဋ္ဌိတွေလောဘတွေကိုမထင်နိုင်ရင်ဒိဋ္ဌိဆိုအတ္တမကြည့်စင်နဲ့အတ္တကြည့်ရင်ဒိဋ္ဌိအလိုကိုလိုက်နဲ့မှားပြီးမှိုင်းသိကြတာကတော့လောဘဒိဋ္ဌိမာနအလိုကိုကိုလိုက်ခဲ့ပေမဲ့ဒုက္ခခံသူတို့မခံဘူးကိုခံတာအဲကြောင့်မို့တတ်တဲ့လောက်မလောက်ချပါနဲ့သာသနာနဲ့တွေ့ကြုံနေတယ်သီလသမာဓိပညာကိုကျင့်သုံးဝင်ရှိနေပါရဲ့နဲ့လောဘလိုဒေါသလိုမောဟလိုအခုဆိုသုံးပါပေါ့လောဘလိုဒိဋ္ဌိလိုမာနလိုလိုက်မယ်ဆိုရင်တော့ကိုလာမဲ့တဲ့လိုလောကမှာရှိမှာမဟုတ်ဘူးဒီလိုဒီနောက်ဆုံးသင်္နပြီးရင်ဆိုလို့ရှိတာဟောဗုဒ္ဓသာသနာစိရံပြိဋ္ဌတု
ဒီစကားကိုဆိုတိုင်းလောကမှာရှိတဲ့ပုဂ္ဂိုလ်တွေသီလသမာဓိပညာကိုကျင့်သုံးနိုင်ပါစေဆိုတဲ့ဆန္ဒထည့်ပေးလို့ရှိတယ်။ဘာဖြစ်လို့လဲ။သီလသမာဓိပညာကိုကျင့်သုံးတဲ့ပုဂ္ဂိုလ်တယောက်ဟာဘယ်လိုနည်းနဲ့မှပဲကြားကြကြမရှိဘူး။ကိုကျင့်တရားကိုပြက်ပြလုပ်ပေးတာဒီဒိဋ္ဌိပဲ။အတ္တကြည်လာပြီဆိုရင်ငါသားတွေငါသမီးတွေကြည်လာပြီဆိုရင်သေကြတယ်ဘသူသေသင်္ကတိမှပြီးဆိုသူပေါ့။အဲ့ဆိုလောဘလည်းကြည်လာလိမ့်မယ်။မာနလည်းကြည်လာလိမ့်မယ်။ကြည်တော့ကတော့ကြည်ခဲ့ပြီးမှတကယ်ပြန်ပေးတဲ့အခါမှာလူတွေကလေဆင်းရဲလို့လားမသိဘူးဘသူမှလူရမသွင်းဘူးလာမပြောနဲ့လောတုံးကစာရခဲ့ပြီးမှခံရမှအပြစ်လာမပြောနဲ့ဒိဋ္ဌိအားကြည့်လို့အပယ်ကျသွားတိရစ္ဆာန်ဖြစ်တယ်တခြားခွေးကိုချစ်ပြီးငါကြတော့မချစ်ဘူးလာမပြောနဲ့အတ္တကြည့်တော့ကြည့်ခဲ့ပြီးဒီတိုင်းပဲလောဘရှောဘလောဘများရင်လောဘကြည့်ရင်ဆင်းရဲတတ်ပါတယ်လို့ထပ်ပြောပါရင်နဲ့လောဘကိုမလျှော့ပဲနဲ့လောဘလို့လိုက်ပြီးတော့အခုဆင်းရဲမှငါ့ကိုအဖက်မလုပ်ဘူးလာမပြောနဲ့လောကမှာဆင်းရဲလို့ရှိတာပဲလေဒါပေမဲ့ကိုယ့်ဖက်ကတော့သနာရမှာပေါ့နော်ဆင်းရဲရင်ကိုကူညံ့မှာပဲအဆင်မပြေကိုကူညံ့မှာပဲဒါပေမဲ့သနာဆရာလေတံနဲ့တော့လာမပြောနဲ့ပေါ့ဒါတင်းနဲ့ကျွန်မပြောပြတာပါနော်အပြင်မှာတော့ပြောပါစေကိုလည်းကြရင်ဘတော်မအောက်ကြခံတဲ့လေတံနဲ့မပြောမိစေနဲ့အောက်ကြခံတဲ့လေတံနဲ့လာပြောတဲ့ပုံကိုယ်တွေကိုအထင်မသေးပဲပေးနိုင်ပါစေအိမ်ကကလာတဲ့ကြောင်းစားတော့မတောင်းမဲ့လူကိုတခိုးလို့မထင်ပေးစေနဲ့ကိုလည်းထင်ခဲ့မိမှာပဲကိုကိုလည်းသူများထင်မိမှာပဲဒါကြောင့်နေကြအောင်ဘယ်သူမှမလုပ်ဘူးကိုကိုလောက်တာဒါကြောင့်အဝိဇ္ဇာသိရကြီးတယ်နော်အခုဆိုရင်ခုနှစ်ပါးပြီးသွားပြီ most of laborမောဟအာဟိအဘိကအနောတပါဩဒေသပြီးတော့ lottery လောဘဒိဋ္ဌိမာနလောဘကြီးဆင်းရဲဆိုသိတဲ့နာပေါ့အမှမသိဘူးမောဟသူပဲဘွားရရင်တစ်ခွက်ရောက်မယ်ပေါ့သိတဲ့နာပေါ့မသိဘူးလောဘအဝိဇ္ဇာတဏှာနှလုံးထဲအဝိဇ္ဇာတဏှာကျန်တဲ့အကုသိုလ်အလုံးဖြစ်တယ်အာရိကလောဘဖြစ်လာပြီးအတ္တကြည့်လာဆိုဘာမှကိစ္စဘူးအောင်းကျုံထဲကုန်တဲ့ဘူးလုံးတယ်မစဉ်းစားဘူးလှုပ်ချင်တာလှုပ်တာအဲ့ဒါပဲနော်အလုံးခုနှစ်ပါးဖြစ်ပြီးသွားပြီဒါဆိုကိုယ်စဉ်းစားပါဆိုသူပဲမောဟနေရာမှာအမောဟမှန်ကန်သိတယ်မှန်ရင်မလုပ်ဘူးဟုတ်ပြီနော်မှန်ကန်မသိဘူးဆိုရင်မှန်ရင်လုပ်မှာဒါဆိုရင်လူတွေဘာဖြစ်လို့မိုင်မဲနေကြတာလဲဆိုရင်အပြစ်ပြောမယ်ဆိုတော့အဝိဇ္ဇာပြောမှာလဲလူသွားပြောလို့လူကပြောင်းသွားတာမှမဟုတ်တာအဝိဇ္ဇာပြောမှပြောင်းတာလေဒါပေမဲ့ပြောလို့မရဘူးပေါ့နော်သိမှဒါဆိုကိုသိလို့မရဘူးသူသိမှဘာဖြစ်လို့ဒီလိုမိုင်းနေတာလဲအမှန်မသိလို့မိုင်းချိုင်းလိုက်တာလွန်တယ်တော်လေးမသိလို့ဟုတ်တယ်လေရှင်းလေးကိုတော်မလေးသိတဲ့ရှင်နေတဲ့ကြားတဲ့ကမှလွတ်သွားသေးတာပဲသူဆိုရင်မလုပ်ဘူးလားလုပ်တာပေါ့တန်ဖက်ပလာပါအနည်းဆုံးပြောတယ်ဟာကွာမင်းစားလဲသင်ထားတာပဲဗိဓမာဆိုရင်မင်းတက်နေတာနှစ်ချီကြနေပြီတစ်ခါလဲမဟုတ်နှစ်ခါလဲမဟုတ်မင်းတက်နေတာမင်းတန်ဖက်ပလာပါအရင်မဲ့ဖက်မဲ့စကားမပြောသင့်ဘူးလေပြောမိတာပဲတတိလွတ်သွားတာနဲ့သူဆိုရင်အော်တိုလုပ်မိတာအဲ့တော့ဘသူကမှအပြစ်ပြောစရာမရှိဘူးရှိနေတဲ့ကိရိတာကိုပဲသိပေးဖို့လိုတယ်နော်အဝိဇ္ဇာမှန်သိအမှားလုပ်ပြီဆိုတာနဲ့အမှားလုပ်တော့မယ်ဆိုသူပဲလိုချင်လာရင်သူပဲငါထန်လာရင်သူတို့ပြောရင်အတန်ထဲမှာဆိုတော့ဘာမှမသိမှာမဟုတ်ဘူးနော်အပြည့်လို့မထင်တာကမောဟလိုချင်လာတာကလောဘငါထင်တာကဒိဋ္ဌိဘသူကမှလူမတင်ဘူးဆိုတာမာနဘသူကမှထက်မတွက်တာမာနအဲ့ဒါဘာလို့မလဲကိုလည်းတမမထားပေါင်းရလည်းဂိမ်းမဆိုင်လောက်ချင်တာလောက်တာဥဒိစ္စကလောက်ချင်တာလောက်တာလို့တယ်နားမလဲဘူး
အဲ့ဆိုရင်ရလာမဲ့အကျိုးဘယ်သူခံလဲကိုပဲခံတာပြောမှာပါရှင်ဗျာယုံနံခန္ဓာလေးတယောက်ခန္ဓာမှာမဟုတ်တာမေးကြည့်ယုံနံခန္ဓာကိုထင်တာလားငါထင်ခန္ဓာကိုထင်တာလားငါခန္ဓာထင်တော့ငါမလုပ်နဲ့နော်ငါခန္ဓာထင်ငါမလုပ်နဲ့ဒီမဲ့တတိကိုလုပ်တာငါဘယ်သူကျွန်းလုံးလဲငါဒါကြောင့်မို့အပယ်ကြတာတည်ဒိဋ္ဌိတခြားကြောင့်မဟုတ်ဘူးအပယ်ကြတာဒိဋ္ဌိပဲဘယ်သူရှိလဲငါရှိတယ်ငါရှိရင်ငါလာခဲ့ဒီတိုင်းပဲဘယ်သူကျွန်းလုံးလဲငါကျွန်းလုံးလဲငါကျွန်းလုံးငါလာခဲ့ဒိဋ္ဌိဒါကြောင့်မို့ကုသိုလ်လုပ်တဲ့ခါမှာလည်းဒိဋ္ဌိကပါတယ်ကုသိုလ်လုပ်တဲ့ခါမှာလောဘပါတယ်ဘာဖြစ်လို့လိုချင်တယ်မင်းလိုချင်တဲ့မို့မရဘူးငါလို့တော့ငါရမှဖြစ်မှာပေါ့ငါလို့တော့ငါရမှဖြစ်မှာပေါ့ငါဘောရရင်မစင်းရချင်ဘူးလေနော်အဲကြောင့်ကုသိုလ်လုပ်တဲ့ခါမှာအကုသိုလ်ရပါတတ်တယ်အကုသိုလ်ကံမို့တဲ့အကုသိုလ်ကံဒါရဲ့အားလုံးသင်ပေးခဲ့ဘူးပါတယ်မော့စတိုလေးပါသည်မောဟမှုစိတ်နှစ်ပါးဖြစ်ခြင်းအကြောင်းလောဒရီသည်လောဘမှုစိတ်၈ပါးဖြစ်ခြင်းအကြောင်းသင်ပေးခဲ့ဘူးပါတယ်တော်တော်ကြာသင်ပေးခဲ့တယ်ဒီတစ်ခေါက်စိတ်ပိုင်းကိုသင်တာ65ကြိမ်ဒီက50ကျော်ပဲဒီတစ်ခေါက်က65ကြိမ်နော်ဒါကြောင့်ဒီချက်ပို့ပြောစရာမရှိတော့ဘူးဒိဋ္ဌိအာจิตသည်ဟောအာจิตအသိနဲလေးလေးအတ္တရှိလေးလေးဒါကြောင့်မို့သိအောင်လုပ်ပါမောဟအကြောင်းကိုမသိရင်တဲ့ငါလောက်မဲ့တဲ့လောကမှာရှိမှာမဟုတ်ဘူးမောဟကြောင့်သိလိုက်ရင်ငါလောက်ကောင်းတဲ့လောကမှာရှိမှာမဟုတ်ဘူးတဲ့နော်အဲကြောင့်အကုသိုလ်အလိုကိုမလိုက်မိစေနဲ့အကုသိုလ်ကိုသိပေးပါသိတာများရင်ရသွားလိမ့်မယ်မဲ့နဲ့သိရင်ပြတ်သွားလိမ့်မယ်အဲကြောင့်မပြတ်ခင်ရှောင်လို့ပါအဲ့ဒါကအသိနဲ့ပဲမဲ့သိဖူသိမဟုတ်ဘူးနော်ရိုးရိုးကာမကုသိုလ်ထဲမှာပါတဲ့သောနာတတာကိုဉာဏ်တတ်အသင်္ခါရိကစိတ်ပါဉာဏ်ရှင်သူများမခိုင်းကိုသိပါကိုဒုက္ခရောက်အောင်မလုပ်ပါနဲ့ဘယ်သူမှဒုက္ခရောက်လို့မရပါဘူးပြောမှာပေါ့ရှင်များဒီဘဝမှာဒုက္ခရောက်လိုက်တာတန်တရာတက်ချောင်းတော့ဒုက္ခရောက်တဲ့တည်းဘယ်သူမှလုပ်ပြီးတော့မဟုတ်ကိုဒုက္ခရှာခဲ့တာတဏှာနဲ့ဒုက္ခရှာတာလေဘာဖြစ်လို့အမှန်မသိလို့တော့နော်အဲကြောင့်သိပါတော့လိုချင်ပါနဲ့ဒီတော့ပြောတာတော့မှမှန်ဆိုတော့ပြကြသေးတာပေါ့လေဆရာတော်ကပြောဖို့တယ်သူ့ကိုယ်ွယ်တာလေသေတော့ဗျာငှက်ဖြစ်ကြွက်ဖြစ်မင်းကွာဝေးသွားပါတော့လားကွာတခြားဘဝဖြစ်ပါတော့လားကွာဘယ်လို့မပြောလို့မရဘူးသူလို့တာသူခန်းတာလေနော်ကိုကတော့သနာတဲ့ကရုဏာလေးမွေးပေးရမယ်ကိုကတော့ဘေးရန်ကင်းစေခြင်းနဲ့မေတ္တာလေးမွေးပေးရမယ်ကိုကတော့ပေးခြင်းနဲ့အလောဘလေးမွေးပေးရမယ်နော်အဲ့ဒါကသိတန်လာမှာမကြပါဘူးစိတ်ပိုင်းမကြဘူးစိတ်ပိုင်းကိုကြာကြီးပြောပြမလို့ဒါကြောင့်မို့ကိုယ့်ရဲ့စိတ်ထဲမှာလိုချင်လာတာဒီဘာလဲလို့သိအောင်ငါထင်တာဒီဘာလဲလို့သိအောင်ဘယ်သူကမှအထင်မကြီးတဲ့စိတ်တွေပေါ်လာရင်ဘယ်သူလဲသိအောင်သင်ပေးတာပဲရှိတယ်ဒါကြောင့်မို့အထင်ကြီးခြင်းမမွေးပါနဲ့လောဘတွေမကြီးပါနဲ့အတ္တတွေမကြီးပါနဲ့အထင်ကြီးမကြံတော့ပါဘူးနော်အခုဆိုနေတော့ဝင်တော့မနဲ့တူပါရဲ့ဗျာဦးဇင်းတို့ဆိုရင်နေ့လေအခုအသက်နဲ့ကြီးတွက်မဲ့ဆိုရင်ပေါ့နော်ဦးဇင်းတို့ဆိုရင်နေ့လေတစ်နိုင်နှစ်နိုင်လောက်ရောက်နေပြီအသက်45ကိုနေဝင်သားလည်းမတူဘူးနိုင်ငံတစ်ခုနဲ့တစ်ခုနော်ဝေမျိုးဆိုတော့ကိစ္စမရှိဘူးလေနေမဝင်ပေါ့ဒါပေမဲ့ဗမာနိုင်ငံဆိုရင်9နိုင်6နိုင်လောက်ဆိုရင်နေရဝင်တော့မှတော့ပဲကျန်တော့တယ်အခုရှိတာ2နိုင်3နိုင်ဆိုတော့9နိုင်မှဝင်မယ်2နိုင်ပဲကျန်တော့တယ်အခုဒီမိုက်တုံးလားအလင်းရှာတော့ဒါကြောင့်ဘုရားစက်ကိုဥဒ္ဒပါတိအမှန်သိတဲ့မျက်စိကိုဖွင့်ဉာဏ်ဥဒ္ဒပါတိသိအောင်ကြိုးစားပညာဥဒ္ဒပါတိခွဲခြမ်းစိတ်ရပြီးသိအောင်လို့ဝိဇ္ဇာဥဒ္ဒပါတိအမှန်နဲ့သိဒါမှအာလောကဥဒ္ဒပါတိအလင်းဆိုတာမတွေ့လာလိမ့်မယ်မှောင်နေလို့အမှန်မသိတာဒါကြောင့်အာလောကဥဒ္ဒပါတိအလင်းကိုဆောင်းပါအလင်းမြင်ဖို့တဲ့မျက်စိကိုဖွင့်အခုချိန်ကစတော့ဉာဏ်မျက်စိဖွင့်တော့ပြောမလို့မတော့ပါနော်အာရမဏကိုပြောတာပဲရှင်မြတ်ဘယ်လောက်ကောင်းတယ်လို့လဲမေးလိမ့်မယ်ဘယ်လောက်မှမကောင်းဘူးအကုန်ရှိတယ်အကုန်ရှိတယ်ရှိတာပေါ့မရှင်းအောင်ဆောင်းနေတာဟာ
ပဲသိလိမ့်မတော့အကုသိုလ်ချင်းကမပြိုင်နဲ့ဗျလူမိုက်တွေသာအကုသိုလ်ပြိုင်တာမပြိုင်နဲ့မင်းမာနကြီးတယ်ဆိုတာငါတို့အိတ်နေတာပေါ့ဗျာမာနချင်းပြိုင်မလားဆိုလာသေးတယ်ပြိုင်စရာမလိုဘူးဗျို့သိပြီးပြောင်းတာလောကမှာတချို့ကမြန်လေချင်းချင်းဖန်ဖန်မိုက်ပြိုင်ကြတာလေလောက်ကြကိုတဲ့မိုက်တဲ့လူတွေဟိုမှာအိုးမှာစောင့်နေတယ်လာခဲ့ကွာဖော်ရတာပေါ့ငါကိုငါမိုက်လာပြီထင်တာအော်ငါတဲ့မိုက်တဲ့လူရှိသေးတာကိုလာခဲ့ခေါ်မှာဒါကြောင့်မို့အာကုသိုလ်နဲ့မမိုက်ပါနဲ့ကုသိုလ်နဲ့အလင်းကိုဆောင်းပြီးတော့ဘဝဖြတ်တတ်ပါနော်အဲကြောင့်တရားချစ်ခင်သူတော်စင်များအနေနဲ့မိမိတို့ဘဝရှစ်တန်းစဉ်ကာလလေးမှာအတ္တမကြည်ကြပါနဲ့လောဘတွေမကြည်ကြပါနဲ့မာနတွေမကြည်ကြပါနဲ့လောဘရှိရင်ရှိပါစေတော့မာနရှိရင်ရှိပါစေတော့အတ္တတော့မကြည်ကြပါစေနဲ့သိသိတာကိုသိအောင်လုပ်ပြီးတော့လှုပ်သိတာကိုလှုပ်အောင်ကြိုးစားရင်းနဲ့သစ္စာလေးပါးမြတ်တရားကိုပိုင်းခြားထင်တဲ့သိမြင်နိုင်ကြပါစေသစ္စာလေးပါးမြတ်တရားကိုပိုင်းခြားထင်တဲ့သိမြင်ပြီးတော့ဘုရားစာရှိတဲ့အရိယသူတော်ကောင်းများမျက်မှောက်ပြုအပ်ဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဗုဒ္ဓသာသနာစီရံတေတတုဗုဒ္ဓသာသနာစီရံတေတတုဗုဒ္ဓသာသနာစီရံတေတတုသာဓုသာဓုသာဓုနဲ့ဒီနေ့မှာပို့ချင်စိတ်ချမ်းသာကြပါစေ